也送对家走起屋里耶。姑娘明了吧妈都一姑娘个包点满了碰啊都没有洗的你碰啊哩别像我干那个呢但别多有都别多了喏碰啊来路没必要呢爸妈那么干那多干那个呢但别多都别呢阿拉没有呢身材呢不能哎碰啊把老弟面来说了身材呢来那提都没有你看没吧喏ကဲအဲ့တော့52ရောက်မင်္ဂလာပါရှင်ဒါလေးကခုနကနံပါတ်1ကလေးကကြိုက်တယ်ဆိုရင်နှစ်ရောက်ရပါအောင်မယ်နံပါတ်1ကလေးနှစ်ရောက်ပဲရရမယ်အခုနံပါတ်2ကလေးကလိုချင်စမှန်လို့ရပြီနံပါတ်2ဈေးနှုန်းလေးက16000ရင်းဆိုင်က46ခုလေးရပါမယ်နော်ကဲလိုချင်တဲ့အသေးစမှန်လို့ရပြီဈေးနှုန်းလေး16000နံပါတ်2ပါနံပါတ်1ကလေးလိုချင်ရအောင်မယ်နော်နံပါတ်1ကလေးမနဲ့ချိတ်ပြပေးမယ်အသေးမင်္ဂလာပါရှင်မင်္ဂလာပါရှင်နံပါတ်1ကလေးပြပေးပါအောင်မယ်နော်နံပါတ်1ကလေးကနှစ်ရောက်ရအောင်ပါရှင်နံပါတ်1ကလင်းတဲ့တော့တမလေးပါကြည့်ဒီနေ့ကဘာတွေရောင်းပေးမလဲဆိုတော့ထိုင်ဝမ်ဂါဝန်တွေရောင်းမယ်ရှင်ထိုင်ဝမ်ဘာကြားတွေပါမယ်ရှင်အစုံပါမယ်နော်ဒီနှစ်ထပ်ပြီးသွားလို့ရှင်လာမယ် BKK ဝင်ထားတဲ့ပစ္စည်းတွေလည်းအများကြီးပဲဒူပုံနေ BKK အများကြီးဝင်ထားတယ်နော်မနက်က BKK ဘာကြားတွေလည်းဝင်ထားတယ်ရှင်ကဲဒီမှာပါရှင်အဲ့ဒါစိုက်ကြီးလေးတွေရှင်ရှိဘူးလားရှိတယ်46ရမယ်လေဦးမရင်46ဒီစွဲလို့ရပါလေရှင်แกอยู่มาส่วนดาลิอ่ะนัมเบอร์1ป่ะดอนุดอมูมู1อยู่มั้ยဈေးနှုန်းလေးอ่ะ16000บาทดาลิอ่ะนัมเบอร์1 2ရောက်ရပါအောင်มั้ย2ရောက်ရပါအောင်มั้ยရှင်อีสันเนี่ยดาเว้ยเนาะพะนันแล้วจ่ายจ๋าเลยรอบตะคောက်ตั้วยินเลยไอ้เหล่านี้ซี้ตะตะตะตาลิเนี่ยก้าวเนี่ยพะนันกูชาไปมั้ยเนาะเอ้ไอ้เดี๋ยวดิมาดาลิอ่ะนัมเบอร์1 2ยาไปเนาะเอาไปยาไปเปียวอ่ะเนาะอืมอะไรจะมาเยอะแหละดอรีป่ะลูกတခါရင်3ခါရရတယ်နော်အေးရအောင်ပါရှင်မချောစုမအောင်နံပါတ်1ပါနော်ဒါလေးကနံပါတ်1ပါရှင်မစင်မနံပါတ်1မစင်မနံပါတ်1ရပါမယ်လူသစ်တွေဆိုရင်ဖုန်းနံပါတ်လိပ်စာတခါလဲလာပါဆရာငွေ1000လာပါရှင်နောက်ကကုတ်အရှိကဟိုဟာလေးတဲလေးသူကပါလဲဆိုတော့ AU AU ကားဝင်ကားဝင်နှစ်ထပ်တွဲရက်နော်သမီးဖက်နဲ့35စီးတာတဲ့အခု36နဲ့ကွက်တီပဲမှန်းတာဟုတ်တယ်တဆိုင်ပို့ယူရတယ်နော်တဲလီနော်ကဲအဲ့တော့ကိုတဲလီတွေယူမဲ့တဲလီတွေမှန်ပေးပါအောင်ရှင်နံပါတ်1မမင်းမင်းခိုင်ရမယ်ကဲလိုချင်တဲ့မမလေးမှန်ပေးပါနံပါတ်1ကသမီးလေးဘယ်လောက်ရမလဲ30ရမယ်30နော်အများကြီးရမယ်ဒီဥစ္စာကအဲ့အသားကောင်းတဲ့ BK အိုးအကုံကောင်းပဲမှန်တဲ့ဇကားပြောရင်ဒီထက်အလုတ်ကိုင်းနေအစင်ပြပါစေနော်ကိုတဲရဲ့ဟိုစေတနာမြစ်တိုင်းနဲ့မှန်တယ်အလုတ်တွေလုတ်သမျှအရာထင်ပါသေးအကျိုးပေးပါသေးစိတ်တိုင်းကြမှာဝယ်ပေးတယ်စိတ်တိုင်းကြမှာရောင်းပေးတယ်တစ္စည်းတစ်ခုကိုကိုအရင်စီးကြည့်တယ်ကြိုက်တယ်ဆိုမှအဲ့ဖက်နဲ့ကိုဝယ်ပေးတာအဲ့ဖက်နဲ့တနေကုန်ပတ်ပြီးတော့မှနောက်နေ့မှရောင်းပေးတာကိုသေးတယ်နော်ထပ်ပတ်သီးလေးတွေလုံးစုရောက်ပြီးတော့ဝတ်လို့အရန်ကောင်မတ်တို့ကျေးဇူးတင်ပါတယ်အမမနဲ့ကအမတို့ပုံမှန်လေးဘယ်တော့မှမဟုတ်တာမလို့ဘာဖြစ်လို့လဲဆိုအမတို့ပေးတဲ့မေတ္တာစေတနာအမတို့ဟိုကျမပုံမှန်ထားတဲ့အဲ့မေတ္တာစေတနာနဲ့ကျမရှေ့ဆက်ရှောက်ရတာဖြစ်တဲ့အတွက်အမတို့ရှိရမေတ္တာစေတနာတွေအရန်လိုအပ်တဲ့အထောက်ပံ့တွေလိုအပ်တယ်နော်အဲ့တော့အမတို့ဘယ်တော့မှမဟုတ်တာမလုပ်ဘူးတကယ်ကျေးဇူးလည်းအရန်နေတယ်ကျမဒီနေရာရောက်နေတဲ့အတွက်လည်းအရန်ကျေနပ်တယ်အမတို့ပေးတဲ့နေရာလေးတခုကျမရလာတယ်နော်ယုံကြည်မှုပေးတယ်ကျမအဲ့တော့အမတို့ကိုကျမအမြဲတမ်းကျေးဇူးတင်နေတာပါနော်အဲ့ဒီစိတ်ကလေးနဲ့တို့အမတို့ကိုကျမရှိမှယုံယုံကြည်ကြည်ဝယ်လို့ရအောင်ဘဲမှမတော့ဘဲတနေရာထဲမှာအစုံရအောင်ကျမအမြဲတမ်းလုပ်ပေးဖို့ပဲမြဲတာဘလို့ကျေးဇူးဆက်မလဲနော်ကိုလည်းဒီနေရာလေးမှာအဆင်ပြေနေတဲ့အတွက်အတူတူပေါ့နော်တူဦးကမြစ်တာတူဦးကစေတနာအဲ့လိုသဘောမျိုးလေးနဲ့ပဲတွားချင်ပါတယ်ရေရှည်လဲနော်အဲ့တော့မန်းရယ်ရောင်းတဲ့ပစ္စည်းလေးဆိုယုံယုံကြည်ကြည်ဝယ်ပေးပါကျမကောင်းနေဟိဆိုကျမသုံးမိမှပဲပြောတယ်လက်လွတ်ဆိုပဲဘယ်တော့မှမပြောတာဝန်ခံမှုတာဝန်ယူမှုလေးနဲ့လုပ်ပေးထားပါတယ်အဲ့တော့အမတို့စိတ်တိုင်းကြဖြစ်အောင်လုပ်ပေးတယ်ဘယ်ရာဖြစ်ပတ်စံအင်္ဂလိပ်အစအတားတကယ်ကောင်းနေဣဖန်နာဆိုကောင်းကိုကောင်းနေယောက်ျားအင်ကြီးလည်းအရန်ကောင်းနေကိုယောက်ျားအရင်ဝခိုင်းနေကိုကိုတိုင်းကြိုက်တယ်လောလောဆယ်ကိုကအစင်ကြိုက်တယ်အသားကြိုက်တယ်အဲ့တော့ရှင်ဝတ်ကြီးအဲသူဝတ်လိုက်တဲ့ခါမှာစမတ်ကြတယ်သူဒီလိုမျိုးနော်ကျမကြီးမကောင်းဘူးမနဲ့ယောက်ျားအဲ့ဒါစမတ်ကြဆိုကိုသဘောကြတယ်ဆိုရောင်းပေးလိုက်တာမြက်လားမမြက်ဘူးနော်အမြက်ရယ်လို့မဟုတ်ဘူးကာကိုကနှုတ်လိုက်တယ်ကျမအမြက်ကလေးရကိုင်းနှုတ်လောက်ကလေးနဲ့သူပြီးသွားပြီကျမအစင်ပြေတယ်ဆိုပြီးနော်အဲ့တော့ကျေးဇူးရမ်းနေ46တော်မယ်မမ
46 တော့မယ်ဖက်နဲ့ရောင်းကြမပါသေးဖက်နဲ့ကဟိုရောင်းမှရောင်းမယ်နော်မောမယ်တဲ့ကျေးဇူးတင်ပါတယ်အမဈေးရောက်တာမောတယ်အမဘယ်ရာမှပတ်စံရှာတာလို့လို့ပူနေတော့မရောင်းမှရဲ့နော်စေတနာတွေမြစ်တာတွေအဲ့မှာကျမထည့်ပေးထားတဲ့အတွက်ပို့ပြီးကျမအကျိုးဖြစ်ပါတယ်အမတို့အာမနွေရဲ့စေတနာမြစ်တာတွေအမတို့ခံစားရတယ်အမတို့ရဲ့စေတနာမြစ်တာတွေလည်းမနွေရတယ်လीနော်ကျေးဇူးရမ်းတင်ပါတယ်နော်ဖက်နဲ့300ရလာတယ်တော့ဆိုးဆိုးတိမ်သွားပို့ပြီလားတဲ့မပို့ရသေးရင်ပို့လိုက်မယ်နော်တဲ့ဒီပို့လိုက်မယ်နော်ခုဘုရားလေးဇင်းလုံးလေး16,000ရေးဆိုင်46တိရမယ်နော်အမ44သမားဆိုအစင်ပြေတယ်36သမားအစင်ပြေတယ်46ဆိုဒီမှာမမတို့ပေချိုးလေးနဲ့တစ်ချက်တိုင်းပြီးပြောမယ်နော်ပစ္စည်းတွေရမ်းကောင်းတယ်ဒီအသားရောက်မလားအမြဲတမ်းရောက်မလားဒါအမမဆွဲ48 50ထိစွဲရင်ရတယ်နော်48လောက်ထိကိုစွဲလို့ရတယ်တက်တန်းတတလေးဝှက်ချင်တယ်ဆိုရင်တင်းတင်းကြပ်ကြပ်ကြီးဝှက်ချင်လို့44ဝှက်လို့ရတယ်နော်ဟာရတယ်ဒီကစွဲသားဆိုတော့စွဲလို့ရတယ်ဆိုတော့50ထိစွဲလို့ရပါတယ်နော်အရှိပါနော်ခြေစလုံးဖုံးနေအဲခြေစလုံးတော့ဝတ်မရဘူးခြေစလုံးတော့ဝတ်မရဘူးနော်ဒီမှာခြေစလုံးတော့ဝတ်ဖို့ဒါဆိုခြေစလုံးတော့ဝတ်ဒါဆို site တွေပြည့်တယ်ခေါ်တယ်ဒါ site တွေပြည့်တယ်ခေါ်တယ်တခါကြရင်မနေ့ငါးပေတည်းအရှိကသူက47လောက်ရှိမယ်ဒါရှည်တယ်ခေါ်တယ်စိုက်ပြည့်တယ်ခေါ်တယ်တခါကြရင်ဒူးပုံလေးပဲပါတယ်နော်မတူးတာအရန်ကောင်းတယ်စိုက်ပြည့်တယ်အသားလည်းအရန်ကောင်းတယ်ပြီးတော့ဒီလိုနှစ်ထက်ကဲဒီမှာဒီတစ်ထက်တည်းပဲဝုတ်ဝေနော်ဒီလိုမျိုးဝုတ်ဝေနော်အဲ့ဒါကိုမှသူကအသက်လေး16,000ပဲရှိတယ်ဗမာငွေနော်ပေါင် 140 အေးစေးရတယ် 150 အေးစေးရတယ်မမခင်နော်ရယူမယ်တဲ့နံပါတ်2လို့ထည့်ပြီးအမမေဒီရီနံပါတ်အသားရောက်ဖြစ်နေမနေ့တော့ဝရီဝရီရေးအသက်လေးအတန်းရောင်ဖြစ်နေဆိုတော့အတန်းကိုမရှိရှိတာပေးလိုက်လားမသိဘူးနော်မလို့ချင်းရတယ်ပြန်ယူပေးမယ်အဲ့ဖက်နဲ့ကအော်ဒါတွေအရန်တက်နေတာဒါပေမဲ့ဟိုဗီကီကီမာကိုကုန်သွားပြီအယောင်မကြိုက်ရင်ပြန်ယူပေးမယ်ဗီကီကီမာကိုအဲ့ဖက်နဲ့ကပြတ်သွားပြီပစ္စည်းပြတ်သွားပြီနော်အဲ့ဒါကြောင့်မို့အသက်လေးပြပြမယ်ဟိုဒီလူတယောက်ရဲ့လမ်းချောင်းကအရင်စဖောက်တဲ့လူမရှိဘူးစဖောက်သွားတဲ့လူကဒီပစ္စည်းတစ်ခုရောင်းတော့လို့ရောင်းအောင်ကောင်းပြီဗမာပြည်ကပဲဝိုင်းယူတာဒီလိုပါပါပြပဲမှားကြတာတဲ့အဲ့လိုမျိုးပေါ့နော်အဲ့တော့ရှင်းကြည့်ပါဈေးချင်းကိုလိုရောင်းနိုင်မလားလို့နော်မမနဲ့ယူမမခင်အဲ့လိုမျိုးกว่าတဲ့အဲ့တော့ဒီပစ္စည်းအခုထပ်မလို့မရတော့ဘူးနော်အဲ့ဖက်နဲ့ကလေးကမရတော့ဘူးအဲ့တော့ကျွန်မမနဲ့ယူမအယောင်မရှိတော့ဘူးနော်အဲ့တော့လိုချင်တယ်ဆိုရင်အဲ့ဖက်နဲ့ကလေးမကြိုက်ရင်ပြန်ယူပေးမယ်ဒီဘက်မှာ order တွေရှိတယ်မနဲ့ပါနော်အမဝရီအဲ့ဖက်နဲ့နဲ့ပတ်သက်လို့အယောင်မကြိုက်ရင်ပြန်ပေးပါမယ်အဲ့ဒါယူမဲ့လူကအစင်းစင်းရှိတယ်ပစ္စည်းထပ်မတော့လို့မရတော့လို့နော်ဒီပြည့်အယောင်လေးဆိုရင်ထပ်မလို့ရမယ်နော်ဒီပြည့်အယောင်ဆိုပန်းယောင်လို့ဘာလို့ဆိုရမယ်လူမကြိုက်တဲ့အယောင်မျိုးတွေပေါ့အဝတ်စားယူရတဲ့အယောင်မျိုးတွေပေါ့နော်စင်ပြူကြိုးမိုက်ကမမျိုးမနွယ်မနေ့ကမျက်မှန်ကြိုးဖို့ပါလွှဲပေးထားတယ်တဲ့မမဟုတ်ကဲ့ပါရှင်ဖနက်ကမဟုတ်ဘူးဒီဈေးတန်းတစ်ခုနဲ့သူများမရောင်းနိုင်ဘူးမှားတော့တာမြန်မာပြည်ရပဲတဲ့နော်သူဆိုင်ကကပြောပြလိုက်ထိုင်းမှာမရှိတော့ဘူးကုန်သွားပြီပျက်စီးပြတ်သွားပြီဒါပေမဲ့ကိုယ်လိုမရောင်းနိုင်ပါဘူးစိတ်ချပါဈေးမှန်နေစရမယ်အခုအချိန်မှာမနော်ခါတိုင်းတင်နေတဲ့ percentage ကို short ပေးထားတယ်အဲဒါကိုဟုတ်လားမဟုတ်လားဆိုကြည့်လိုက်မနော်ရောင်းတဲ့ပစ္စည်းတွေကိုကြည့်လိုက်ဘာဖြစ်လို့လဲကိုချင်းစာဒီအချိန်မှာဝယ်နိုင်တယ်လို့ရှိတယ်မဝယ်နိုင်လို့ရှိတယ်ဒီကြားထဲမှာကိုဝယ်ပေးနေတယ် like တွေ like စေးတွေအများကြီးရှိတယ်ဒီကြားထဲမှာကိုဝယ်ပေးနေတယ်အဲ့ဒီစေတနာမြတ်တာတွေကိုကျေးဇူးဆက်ခြင်းအဲ့ဒါမှန်တဲ့စကားပြောမှန်တာပြောရင်မနော်အကုန်အစင်ပြေအရာရာအစင်ပြေပါစေအဲ့ဒီစေတနာတစ်ခုနဲ့မနော်အကျိုးပေးနေတာအဲ့ဒါမှန်တာပြောတာသူတို့ငါဘာရောင်းရောင်းဝယ်နေတာပဲဆိုပြီးတော့မနော်စိတ်ထဲမှာအဲ့လိုမရှိဘူးဝယ်ပေးတဲ့လူကျေးဇူးတင်စိတ်နဲ့မနဲ့အစင်ပြောင်ရောင်းမင်းနေတဲ့အတွက်အမတို့ပို့ပြီးတက်တာစီရမယ်အခုကြည့်လိုက်နော်အခုမှဝင်ကြည့်ရလို့ဟုတ်ကဲ့ပါရှင်ဒါလေးရနံပါတ်1ပါဈေးနှုန်းလေး16,000ပါရှင်ဈေးနှုန်းလေး16,000နံပါတ်1ပါဝစ်စပော့ကောင်ခဏလေးနော်အမနော်ဘယ်ဟာပြောတာလဲအနောက်ကအမဝစ်စပော့ကောင်ရလားဘာမှလည်းအနောက်ကဘယ်ဟာလဲဒါလားဩအလကားပေးမယ်တဲ့လူချင်းအလကားပေးမယ်တဲ့ဒီမှာဒီမှာလေးကပေါင်ပြ90ရလာတယ်မမရင်46ရရတယ်ပေါင်ပြ90လောက်ထိဝင်တချို့ကလေအရက်ရှိရှိတောင်းကောင်းကောင်း5ပေ6လောက်ဆိုရင်မဟိုဟာတိအောင်ရတယ်နော်ပေါင်185 180ကြည့်အောင်ရတယ်မမတန်တန်မင်္ဂလာပါရှင်မမေးမနေ့မဖတ်မိတော့ဘူးနော်မမတို့နော်သူသူရေပြန်ပေးလိုက်နော်ပြန်ပေးလိုက်ရတယ်အသေးလေးပြန်လဲပြီးမကြိုးမပဲ့အောင်လားအသေးလေးထားထားပေးနော်အသေးလေးဒလီလိုက်ပြန်ထည့်ပေးလိုက်ပြန်လဲပြီးမမမာတာမဟုတ်ဘူးဆိုရင်ပြန်လဲပြီးမမေတီတိနှိယူမယ်တဲ့မဆန်းဆန်းဝင်ရတိယူမယ်တဲ့ဆန်းဆန်းဝင်ရလာပါတယ်ကျမရဲ့အမဆန်းဆန်းဝင်ဆိုတာရှိသေးတယ်ဒီထဲမှာ
เนาะอะมัมซันซันวินจี้နေတယ်ဆိုရင်ညီမလေးซันซันวินเบโปรไฟล์နေမှာမသိလို့မမဆန်းဆန်းဝင်ဆိုကျေးဇူးတင်ကြောင်းပြောမလို့မမဆန်းဆန်းဝင်ဆိုညီမလေးမမကိုစာပို့တာစာပို့မရဘူးဖြစ်နေမမဘက်ကဘယ်လိုအကောင့်ကပြက်သွားတာလားမသုံးတာလားညီမလေးကိုပြန်အပ်ပေးပါအောင်နော်မမဆန်းဆန်းဝင်ရေနော်ကျမအမဆန်းဆန်းဝင်ဆိုရင်အပ်ပေးပါသူအမေကိုနှုတ်မဟုတ်ဘူးလေပေးလိုက်တာအဲ့ဒါကျေးဇူးတင်ကြောင်းပြောဖို့ဖုန်းခေါ်တာလဲဖုန်းခေါ်ဖို့ကလည်းအဆင်မပြေတော့ကျမအဲ့သူ့ရဲ့ messenger မှာတွားရေးတာညီမချင်းအစရေးတာအဲ့သူကပြောင်းသွားတယ်မကင်နာကြာပြီဖြစ်မယ်အဲ့ဒါကြောင့်မို့နော်မမရေတကယ်မမဆန်းဆန်းဝင်စိုက်ထီယိုးပုံဖျားပုံလေးနဲ့မမရေကျေးဇူးတင်ကြောင်းเนาะညီမလေးอ่ะလေဟုတ်လားမမစန်းစန်းဝင်မမရေလို့ရေးတာလားမမမတက်ဘူးဒီမှာတက်တယ်မမစန်းစန်းဝင်ဆိုရင်အမေကလည်းကျေးဇူးတင်ကြောင်းပြောချင်တာဖုံးပြောချင်တာသူကလည်းဖုံးအစ်စ်တမီးကလဲပိတ်လိုက်တော့အဲ့ဒီဖုံးမှသူအာမရှိတော့ဘူးတဲ့ဆိုတော့အဲ့လိုတွေဖြစ်နေလို့မမရေညီမလေးလည်းเนาะဒီနေ့ကနေလည်းကျေးဇူးတင်ကြောင်းပြောမယ်ဖုံးဆက်ပြီးတော့လည်းပြောချင်တာကို့အမအောင်เนาะအဲ့ဒါညီမလေးတို့ဆက်သွယ်ပေးအောင်เนาะမမကဲအဲ့တော့အမောက်ဝတ်တာ46ရရင်ယူမယ်မာကြီးရမယ်ရှင်အမြဲအပိဖျားပုံလေးနဲ့တွေ့တာပဲမမရဲ့လို့မမပုံနဲ့လေတဲ့မမဆန်းဩအဲ့ဒါဖျားပုံရှင်လို့မျက်စိတွေလုံးဝမကောင်းတော့ဘူးဟုတ်တယ်ဟုတ်တယ်မမဆန်းဆန်းဟုတ်တယ်သမီးအဲ့လိတ်ဖုန်းနံပါတ်လေးယူတော့ကျေးဇူးတင်လို့မမရေနော်ကျေးဇူးတင်အရန်တင်လို့မလိုပါဘူးကိုညီမချင်းနေဘူးနော်အဲ့ဒါကိုရောင်းကိုပို့ပေးလိုက်တယ်အမေကလည်းကျေးဇူးတင်လို့ဆုတွေပေးပါတယ်မမအောင်နော်ကျေးဇူးရမ်းတင်ပါတယ်မမရေတနေ့တော့ညီမတွေတွေ့အောင်မယ်အမဆိုင်ဖွင့်တဲ့ရက်ကလေးဆိုင်ကိုလာခဲ့အောင်လာလဲအောင်နော်အမနော်အခုညီမလေးကလေးအလုပ်တွေရမ်းရှုပ်နေတာဆိုတော့ဆိုင်ကအများအားဖြင့်ပိတ်ထားတယ် light လွှင့်တဲ့ရက်ကလေးအိမ်မှာမီးပြိုင်တာတက်လာတာအဲ့လိုဖြစ်နေလို့မမကျေးဇူးရမ်းနေပါတယ်မမရေမမတစင်ရေလူသစ်ဆိုရင်တော့မမဖုန်းနံပါတ်လိပ်စာပေးပြီးတော့ဆေးရငွေ1000လွှဲရမယ်နော်လူအောင်ဖြစ်သွားရင်လွှဲစရာမလိုဘူးနော်မမကဲကျေးဇူးရမ်းနေပါတယ်လိပ်စာအစ်ပြောင်းတော့တဲ့အမလေးလိပ်စာလေးတွေပို့ထားပေးနော်ဟုတ်ကဲ့ပါရှင်900လို့သွားတယ်ရတယ်မရတယ်ရတယ်မဂျိုးလေးရပါတယ်အခုဝတ်တာလေး16000ပါရှင်16000ပါလိုချင်တဲ့အမတွေပြောပြပါအောင်ရှင်ယူလာပြီးတဲ့ဒလီကိုမေးတော့လေဒလီကလှိုင်းရနေယူလာတာတဲ့မင်္ဂလာဗာလဲမင်္ဂလာတောင်ညမဟုတ်ဘူးကျမအမဆိုမင်္ဂလာတောင်ညမှာနေတာလို့ဆိုအဲ့လိုမျိုးတွေပေါ့အဲ့ဒါလူမားမှာဆိုတာနဲ့ပဲစကားတွေကအဲ့လိုမျိုးဖြစ်သွားတာနော်40 40ကန်ဆယ်တော့မရှိဘူးမရဲ့ဖက်နဲ့ကရန်လာမှနဲ့ဒီတစ်ခေါက်သွားရင်နောက်တစ်မျိုးကိုရှာပြီးရောင်းပေးမယ်နော်မလို့နော်မပူပါနဲ့မနဲ့ရောင်းသမျှလေးတဲ့ဈေးသက်သက်သာနဲ့လုံးဝကောင်းနေစီရမယ်နော်ကဲအဲ့တော့မတို့ရုံရုံကြီးကြီးနဲ့အားပေးလို့ရပါတယ်အခုဒါလေးကနံပါတ်1ပါလိုချင်တယ်ဆိုပြောပြပါကဲအဲ့ဒါဆိုဒီမှာဒါလေးကနံပါတ်3ပါရှင်ဒါလေးကနံပါတ်3ပါဈေးနှုန်းလေး16000ပါရှင်လိုချင်တဲ့အသေးလေးတွေကဒါနံပါတ်3ပါရှင်ဒါလေးနံပါတ်3ပါကြိုက်တယ်ဆိုမှတ်ပေးလို့ရပါတယ်နော်ဒါလေးနံပါတ်3ပါရှင်ဒါလေးနံပါတ်3ပါလိုချင်တဲ့အသေးလေးမှတ်လို့ရပါတယ်ကဲကြိုက်ရင်ဒါလေးကနံပါတ်3ဖြစ်သွားပါပြီဝတ်ထားတာလေးကနံပါတ်1ပါရှင်နံပါတ်1ကလေးရအောင်ပါเนาะနောက်က1ပါဒါလေးကနံပါတ်9ဝတ်ထားယူမယ်เนาะနံပါတ်1ပါရှင်ဒါလေးကနံပါတ်1ပါမမနေရနံပါတ်1နံပါတ်1ပါเนาะဒါလေးကနံပါတ်1ပါရှင်မန္တလေးအရန်ငွေချေပြန်ရပြီလားတဲ့အဲမိုက်ကြီးလောလောဆယ်တော့မရသေးဘူးเนาะလောလောဆယ်ကမရသေးပါဘူးရှင်မခင်လေးယူနံပါတ်1ယူထားတယ်ဟုတ်ကဲ့ပါရှင်ဗလင်းဖက်နဲ့လေးတွေတင်ပါအောင်တင်ပေးမယ်เนาะအသက်တင်ပေးမယ်เนาะဘလင်းဖက်နဲ့လည်းအယံတန်တာနော်မနဲ့သူများပိတ်စီလိုက်ကြည့်တာနော်အယံတန်ပဲကျိုးစီရရနော်လွှဲရမှာလားတားငယ်မရှိရင်နဲ့အမေကမပုတ်တက်လို့ရတယ်ရတယ်အဲ့လေးမပုတ်တက်တက်လိုက်မပုတ်တက်ရင်ဂျိုးလေးကဝယ်ဘူးတယ်မလားဂျိုးလေးဝယ်ဘူးတယ်ဝယ်ဘူးရင်မပုတ်အောင်လေအဲ့လေးမမဂျူစီရရတယ်တဲ့နံပါတ်1နော်ပန်းနေပြီကုံသွားပြီအဲ့လေးရင်90မရဘူးနော်အဲ့လေးနော်ရင်90မရဘူးရှင်အယံကြီးကျထုံနေမှာဆိုလို့အဲ့လေး44 46ကြီးရမယ်နော်ပြုံးပြုံးကနံပါတ်1ကဝတ်ထားတာလေးနော်ဟုတ်ကဲ့ပါရှင်အစ်စ်ကလေးမို့တဲ့ကဲမခင်လေးယူရဟုတ်တယ်နောက်ဆက်ရင်1000လေးလာလို့ဟုတ်တယ်အစ်စ်ကလေးမို့ဆက်ရင်1000လို့ရမယ်နော်အစ်စ်ကလေးကဖုန်းနံပါတ်လိပ်စာအဓိကပဲနော်မနံပါတ်1ကောင်းသွားပါပြီကဲနံပါတ်1ကကုံသွားပြီရှင်ဒါလေးကနံပါတ်1ဒါလေးကနံပါတ်3ပါရှင်မမမိမိက1ကုံသွားပြီမ1 3ဒါလေးရမယ်နော်3 3 2ပလာဇာဆိုင်ကမမေးနဲ့မကျမလေးခကြီးတွေထွက်ထွက်နေရတော့လေခကြီးတွေထွက်ထွက်နေရတော့ကျမစိုက်အမြဲတမ်းပိတ်ထားတယ်မဒီနေ့ဖွင့်နေဆိုရင်မနေ့ပြန်ဖွင့်ကြမှာဖွင့်နေအဲ့လိုမျိုးဖြစ်နေလို့နော်မနော်အမမိုးဒီလူခွဲလည်းမရှိဘူးအဲ့လိုဖြစ်နေလို့ပါအမတို့ခကြီးတွေထွက်တယ်ဆိုတော့ကျမတို့ကမိသားစုလေးက3ယောက်ပဲကျန်တော့လေအဲ့3ယောက်က3ယောက်လုံးထွက်ထွက်သွားတော့ကျမတို့ကစိုက်နေပိတ်တယ်တူမလေးနဲ့ကျတူမလေးကအိမ်မှာစင်းလို့ရတော့မနော်မဖွင့်လို့ပါအဲ့ဒါကြောင့်မို့နော်ထားထိုင်ရပါလေကဲအဲ့ဆိုဒါလေးကနံပါတ်1နံပါတ်1ပါရှင်လူချင်းတဲ့အမတွေမှန်ပေးလို့ရပါတယ်เนาะဒီနေ့ကရှယ်အတန်ရှယ်အလန်းတွေရောက်မှာเนาะ BKK ရောထိုင်ဝမ်ရောအကုန်ဝင်ထားတာမို့လို့အရန်နဲ့ပဲစက်ကြည့်ရင်မတို့အကျိုးရှိတယ်ကျွန်မတောင်းကျော်လေးနဲ့ရောက်သွားမယ်ထိုင်ဝမ်လာမယ်ကားဝင်เนาะရင်းဆိုင်46 48ဒီဝိုးလို့ရတာတောင်းကျော်လေးနဲ့ရောက်မယ်
台湾高温起劲啦，拉没比如行，然后家里边养不嘛？给这个公安了吧行？家里也没，妈就来家里没喏，那边那个哩，好个吧行？妈都身边的钱了吧喏？这个有必要就买吧，路子这个家罗没有人家路，就妈罗这路没有路回来了吧喏？哎你呢？来钱呢？这伢子没来，装弄弄一下，怕那个就妈家里，俺们那边就流行，晒地呢要那么路喏？啊，来北路没要不要来的伢子？来北京才行了，来北路伢的，他们买，他就话谁在那去养表家不？喏，来北吧啦，来北路伢人谁比嘛不熟？来北来的，哥啊，俺慢慢喏，没啥谁在那养呢，没啥走路，你妈的路来撇多来转，这嘛个俺妈路谁嘛比养路贵了？喏，哎哟，反正个没道路来钱的输赢，俺妈路没生这嘛，可能就拿来养表贵了，喏嘛，拿来表贵了，这里那边太贵了，他就个拿来养了嘛，表可能就来养住的，你弄些没道路就。喏，我变来变没变，来变没来没变，热这里又表皮皮就特别的，俺老农民叫做下一年考的喏，上那些没使用，没来变路也特别的表来啥么，有啥来那老老家多嘛，来的路细的喏，俺老农民的生产那脚背里面喏，就麻烦个了，需要么多就嘛多了那边细的，还有阿妈都，上那些的困难，老老在做就嘛个别的嘛需要么多，阿妈都上那些的了吧，娃都把皮皮，阿妈都把个生产变做就嘛来变我喏。真难，来不来的？这妈妈的，你别谁都管不着吧？你这才来见到，这妈变样我们是钱不要的多，这开讲来没被奶奶的钱拿来不吧？喏，反正谁没变好的，谁没了妈妈谁没妈妈，我做没？这妈家嘞，哎，反正个工作比他比没，如今那流行的，偶然时的多，阿妈都如今那谁没变啦？养不肥了，看来了拿两表，这里有马嘛？这马路，那路是肥，没油，哈，这里有特别是了喏，哎，马是嘛，阿龙有哩，修拉个肥吧，阿龙有，这马不干了，马肥了的，马路不干了，肥了的是，那我们那块钱呢，阿刚说没，这开钱，这马路也钱那么，啊，没当手，喏，这马路来肥了没养马，特别是养哪来家肥，这马路嘛嘞，太养家肥，这马地这些养我是没病，阿马路嘞晒的嘞表他嘞，没油都多呢，都变太肥了，不生变那肥了，阿龙龙有细的喏，马他嘞，表些嘞讲没修。阿鲁没加肉，那阿鲁都没有买，就怕多来个，就马路的，喏。好个把戏，该接触一样的嘛的，马路喏，别话了，一样米啊多的，这些阿爸没收吧，本领那把，就嘛喏，谁家皮子那真那种皮子样穿吧的，马路不嘛喏。该挨着这里，那把呢喏，那把东里比较比较喏，马路路近的是比较比较远的些，那把东里要没，再就是新路的，到到那吃的。该阿拉就嘛这边也比较没喏，咱们家屋里，喂，那把里里比较没。就明明你进来嘛，就那边里里当操场，那边里里台湾是，阿妈阿当就在那嘛出的是，阿当就嘛出的是，就有么在里，阿妈都到屋来在那，阿当就白天没，阿当就在嘛出的，到阿当就白天没去，反正嘛就等就在那也出的，地包没，地包没，地就在那边，喏，就在那，哎呀，多了，这太阳了，喏，阿罗罗进在里那边里，伊么那边里，反正在亚马里，那要不亚马那边里咋？大家哩，我当叫的嘛来出的，每年都那把东家的，那把东啊查理，那把东啊查理，那把里啊查理不行，东有没的，阿里是要压没喏，阿里是要压的喏，阿伢是要毛喏，阿里是要，哎呀，这阿侬侬一来年，来公安那边喏，东罗进压包没，内罗进压包没行，那把我，妈的呀，伊往压的啦，没压着，咱们丢啦是啦。公仔没丢着呢，你要我弄没洗着？那帮啊，那帮啊哩，如今那袋里面面就那面面羊嘛，马路户啊哩，全是羊路，喏，那帮啊，这刀那敲打，那帮啊，这刀那敲打，都伢杀公仔呀，羊那别是嘛，那嘛刀敲打嘛，喏，刀敲打，哎着有没袋里？有没袋里？哪里那帮啊吧？伢的，那帮啊哩吧是，那帮啊吧，嘛天天那户啊，没多少钱没啦。变白嘛？变白嘛？阿妹，好变白来。哦，阿妹，好变白，要的喏。帮点那啥个伢人，那伢又没伢了不？伢了不？没有伊，没有生命中央来问来呗？没弄没他喏，对面那没他喏，阿边嘛底下不错的喏，没他喏，没有生命中央来来嘛？该要的嘛？那帮伢。那帮你妈妈烧烟的伢人喏？啊，烧烟的伢人喏？烧烟的伢人喏？但那帮你把心，你有没路的？是干那问心么啦的？哎。然后，十干那我想不露哩，高温，高温，高温，十干那我想不露那半那个，这里也高温哩喏。要那那半阿伯也没，那半阿伯也没行，如今那那伯也了没，明年里又不喏嘛，那半阿，那半差不多，那半差不多怎么哩？
Yo number 6 bọn em yam tụm đi. Number 6 3 giờ quay yam. Zin nong đi 16000 chi cao quân đi ba mày đại bị này yam. Number 6 chi cao quân ấy yên đan đó. Ông ma number 2 đó tụm đi. Má ông ma number 2, má number 2. Má này bẹp yam nó. Xuân lẻ lẻ number 2 yam mày đi ya đấy, xuân lẻ lẻ number 2 ya đấy. Yên sai 46 đi yam mà. 46 đi yam mà chi. Yo đại lẻ number 6. Number 6. Number 6 la cái mà này la mà nó, đây nó. Là mà ngà thế bà lúc là mấy cái lúc là mấy cái cho nhà bây giờ mà ông mới là cám nào ngà thế được nó quý đại gia thì là má kinh nghiệm chú gia thì là xin ông đi cho tao chờ nó bắn đi luôn bây giờ bây chỉ lấy bia mẹ just my ấy má mì để khăn áo sạch vui để lấy khăn áo sạch vui nó tên nào thì giống mà quê mà mua khăn áo đi khăn áo đi bia mẹ chỉ lấy cái đại lý mẹ để lấy bia bây xin đại lý mẹ nó bắn đi nó má isan đi nhà mẹ cái gì mẹ để lấy tao mì đào tháp bêu nó bắn đi cái nắp chắc bị nắp khuôn này nắp khuôn này bao nhiêu nắp này cái liều vừa thà ra liền nó lúc này đây là chắp vô liền cái liền nắp khuôn này đây là gì mà đây là gì mà nắp khuôn này bao nhiêu tao biết tao biết cái hàng này sáu nghìn ngàn đấy sáu nghìn ngàn đấy thay bì lại mày thay bì lại cho mày nó thay bì lại cho mày cái thay bì là nãy thay nãy thay cái vui vui à giờ này nó bị thâu ngà tao tao bị nó thay bì lại mày bố xí đấy bố xí đấy đây là tuột nó hả nè khi nghe chú nghe vậy nó tới đây nghe vậy thì ra là nó bắt được mà rồi đâu ờ mà đại lý bố cao nè đại lý nó bắt khuôn nè tao mới đi bán chỉ biểu nó bắt khuôn nè lý ok bác sĩ nó bắt khuôn nè lý bố xí đấy thao ngà tao tao rồi mà chỉ bảo cái gì đấy ăn bự đấy cả mà cay bự nó mà cay bự anh em mới bự là đi miền bắc ăn gà đấy tao thấy mày đấy đi anh em cũng mới bự là mình chỉ vú đây liền, giàu nó bia bì mày, chạy mày, chạy mày đó, mà nó bắt anh vô đi, đại lý ở đây liền, đại lý ở đây liền thao ngà phụ tao tao rồi, đi là đại lý à, sắc khuôn ngay này, nó bắt xịt, nó bắt xịt, cái nào đi, sắc lê gì đi, sao vậy ông này sắc lê đủ đi à, bắc anh lại cái làm à bộ, bắc anh yêu luôn, quên mà bộ, mày đi mua mua đi sắc lê, chết gì, nào này đấy, làm à, nó đây liền nó làm à, cái gì mà phát hiện đại lý à, nó bắt xịt. Nampak sih, nampak sih. Tapi nampak kau ni kau yuwa bi no. Dan nampak sih kli, tu yau bayar malah. Naya yau yame. Ada li cawang ada tane. Naya kini yuwa me. Yo nampak sih kau bi no. Ma cokle, ma kini yuwa de. Nampak sih kau bi no. Kami ada macam yuwa. Yo dalih nampak kuli. Nampak kuli. Kau naya yuwa. Nampak kuli tu yau bayar me. Tu yau bayar me kuli. Tuk tau ni cawang dah ma. Nampak kuli tu yau bayar apa me. Nampak kote ya boleh ya bami. Mina ini, ame bayi you, kan alim mama ini, bayi ame le mama tu cakap mama ya me. Nampak kote ya boleh ya me. Nampak kote seni lah le, tu ya boleh ya me si. Nampak kote, mama kote ni si dek kau mina, mama kote boleh ya me, kote ya boleh ya me, kote ya ya me. Mama mimi kau masih rau no, mama masih rau si. Nampak kote ya boleh ya me. Tertau ni cakap mama si. Nampak terse, tiap boleh amala. Nampak terse tiap boleh amen. Kau terse tiap si boleh amen. Kau terse tiap si boleh amen. Kau terse tiap si boleh amen. Mama di dalam imam, andi iye mana? Jibe ba ada. Andi di dalam imam jaga la. Di dalam imam jaga. Menjaga. Yang orang yang gue coba. Kau terse ba. Kau terse. Jual aja mana? Yang orang jaga pada no. Yang orang yang gue ciri pasi. Kau terse tiap iba no maru. Cái ăn bấy bao không để mẹ đi cô trực xế mày vui bao tiền ngã thì con vui rồi mày nói mà năm ba cô về rồi đấy đi cái xe bé xí già giờ năm ba cô cái xe bé xí già xí xin biết chú mấy cả cô dù mày mà giá đâu mà mua trực xế ra mày đấy trực xế ra mày nói tao mình nên nói anh chàng mắt nó vui dù mày năm ba nè mắt nó vui là năm ba nè ra mày nói đấy đi à xe bao lâu này xe lấy ra đi à xe lấy ra đi mà xin qua này nó mà luôn nó mà này Taiwan cao hơn chi cao hơn sáu chỉ xin đi đấy yên là để tao đóng cho linh này không mà khán giả sao bây giờ nãy bác chia sẻ nãy bác chia sẻ ó sáu đi là nãy bác sáu đi để đi học bây giờ mày sáu đi đi học bây giờ mày sáu đi đi học bây giờ mày nó sáu đi đi học bây giờ mày mama mày siêu cho thầy đi bây giờ nào mồ luôn nó sáu đi ta cái nhà mày sáu đi giờ tao mới đi ạ sáu đi đi học bây giờ mày sân nít đi học bây giờ mày, à sinh hoạt sắp giáp à đấy, khăn nào đi nó, đặt sân nít,
စနစ်တရားပွဲရမယ်အနေကြီးမလို့ခြင်းလို့ရတယ်ရတယ်ရတယ်ခဏနေဦးဘယ်အနေကြီးကို तू မလို့ခြင်းတာလဲမသိဘူးခဏလေးအစာဆုံးကြည့်မယ်ဓမ္မရမီမီချစ်တာရဲ့ကျေးဇူးရနေတယ်စနစ်စနစ်တရားပွဲရမယ်စနစ်ကိုတရားပွဲရမယ်ဈေးနှုန်းလေး16,000တာကဲရင်31ရတယ်အဲ့လိုမမတ်မိဘူးတယ်လေစနစ်ထိထိတင်ရမယ်မဟုတ်တယ်တဲ့ဟုတ်တယ်တာကဲရဟုတ်တယ်စနစ်ကထိထိတင်ရတယ်ရစနစ်ထိထိတင်73ကတရားပွဲရမယ်73ကတက်ရောက်ပွဲရမယ်နော်မတိလာအိမ်မှာမရတော့ဘူးမမ73တက်ရောက်ပွဲရမယ်ရှင်အမားတို့ကျမတို့ဖြစ်တယ်လို့မရဘူးနော်ဒီလိုမျိုးအဲ့လိုမျိုးတထဲဆိုတထဲပဲရှိရင်တထဲတည်းကိုဂျိတ်နဲ့ချိတ်ရောက်တော့ဝှက်ပြပြီးရောက်တယ်အဲ့ဒါခဏခဏမလဲကြနဲ့နော်အမားတို့ကျေးဇူးတင်တယ်ကိုချင်းစာပေးနော်ကိုညီမလေးလက်ဖင်းနေနားနာပဲရောက်လာရောက်ဒီမှာနံပါတ်73တက်ရောက်ပွဲရမယ်73ကိုတက်ရောက်ပွဲရမယ်အစင်ရမ်းလာချစ်စရာလေး73တက်ရောက်ပွဲရမယ်အေးသားဝမ်းဆက်လေးအကုန်ပြမယ်ဒီနေ့ BKG ရောထိုင်ဝမ်ဝင်ထားတာနော်မနေ့ကကဲယူမတက်လေးပြော73ပြပွဲရမယ်ရှင်73တရားပွဲရပါမယ်16,000မှာအစင်လေးလာတယ်နော်နောက်ကအနယ်လေးယူမယ်ရွှေပြရနောက်ကအနယ်လေးမိမိရ73သမီးရဘယ်အနယ်လေးဒီဟာလေးဒီနဲ့ဒီဟာလေးလာအသက်လေးတီရှပ်လေးလာမမိမိရ73ရတယ်ရဒါလေး74ไอ้ยะกินยามล่ะไม่ย่าတော့ไอ้ยะกินไม่ย่าတော့เนาะ14บา14บางาอะแท้ลีนี่ไล่ไม่ก้าวทีเนี่ยเนาะแม่นี่ก็ตัดเนี่ยแหละนอกจาเนี่ย14 14บาရှင်ดาลีอ่ะ14บาม้าจะเนี่ยชื่อมาปูไว้มั้ยเนาะนัมเบอร์14เตียไว้ยามเลยนัมเบอร์14เสียงล้วจินโลโฟนนัมเบอร์เนี่ย394431641414มะมะเชอรี่เมย่าเลยเนาะเชอรี่เมย่าบาเลยရှင်15เตียไว้ยามเตียไว้ยามเลย15บาရှင်เตียไว้ยามเลย16,000มาရှင်တက်ရောက်ပွဲရပါမယ်အပြင်မှာပေါက်ဈေး19,500ရှိပါတယ်နော်ဟုတ်တယ်တော့မမဆွေပြေးစမ်းအဲ့အနယ်လေးယူမယ်နော်ဒီမှာ16ပါ16,000မှာလိုချင်တယ်ဆိုမှတ်ပေးပါတက်ရောက်ပွဲရမယ်မနဲ့ဆိုင်မလာဝင်19,500တမိတာနံပါတ်ဘယ်လောက်လဲနံပါတ်15ဒါနံပါတ်15ဖြစ်သွားပြီမမျိုးမမျိုးနောက်ကျနေတယ်စင်မီကျွန်းလာလဲတော့ငါထမင်းကျွေးမှာမဟုတ်တော့ဘူးမဲအောင်မှာရပါတယ်ရှင်ရမမျိုးမနောက်ကျနေရဒါလေးကဘယ်လောက်ဖြစ်သွားလဲနံပါတ်16ပါရှင်16ပါရှင်နံပါတ်16ပါရှင်46ထိဝတ်လို့ရပါမယ်44ဝတ်ရင်အဆင်ပြေဆုံးမှာနော်နံပါတ်16ဝင်းရင်မရဝင်းရင်နာမည်ခုမှခေါ်တာမှနဲ့16ပါ16ဟုတ်ပါနော်ဟုတ်ပါဟုတ်ပါလာမယ်မန့်လို့ရတာကြီးလား16စင်မီကျွန်းမမျိုးရမမျိုးရသွားကြီးဒါဆိုငါသမင်းစားရတော့မယ်မမျိုးရှိရင်သမင်းကျွေးမှာမဟုတ်တော့မန့်ရဲရှိရှိမှာမန့်တာလည်းမရဘူးကျမသမင်းမကျွေးနိုင်ဘူးအပြီးပြီအခုရသွားပြီဆိုစားလို့ရပါပြီကဲမမျိုးရှိရင်သွားလိမ့်မယ်ရစက်ခွန်စက်ခွန်ပါရှင်နံပါတ်စက်ခွန်ပါရှင်နံပါတ်စက်ခွန်200ရစုံးနေဈေးပတ်တယ်ဟဲ့လားစုံးနေမနဲ့လိုက်ကိုမကြည့်ပါနဲ့တွက်လားအေးအေးချစ်ဖို့ကောင်းရစက်ခွန်ပါရှင်ဒါလေးတရားပွဲရမယ်စက်ခွန်200ရမယ်လို့ရှင်စက်ခွန်ကောင်းဝင်အရှိရှေးရှေးတဲလေးစက်ခွန်ရောက်မမတာကင်းရဲ့အနိထိတင်ရရမမထိတင်တင်ရတာကင်းရရတယ်ရောက်မမမေမင်းမင်းမင်းမြတ်တော်မရတာနော်တဲလီနော်ခဏလေးနော်ငါသမီးကြားတယ်ကိုဟုတ်တယ်မရဲ့ဟုတ်ပါဟုတ်ပါစိုင်လိုင်းလည်းမရှိတော့အခုဆက်ရှိအဲချစ်တာရဲ့ငါမရဲ့အဲ့ဒါချစ်ရတာလေဟုတ်တာမဟုတ်တာဒါကျေနပ်အောင်ပြောပြောတော့တာကိုညမတို့ကိုညမတို့တွင်စိတ်ချမ်းသာပြောတတ်တဲ့အမတွေသူတို့ကလည်းချောလိုက်ရမှာပြောမယ်သူတို့ပြန်ငေးကြည့်ရတယ်18တရားပွဲရမယ်18တရားပွဲရပါမယ်18တရားပွဲရပါမယ်ရှင်ဈေးနှုန်းလေး16,000မှာ16,000မှာရှင်နံပါတ်18 18ရင်46ဒီဝင်ရမယ်44ဝင်အဆင်ပြေတယ်နော်18ဘယ်သူရသွားလဲမမမဲဦးမှာရသွားတယ်မနက်ရှိမှတော့မမတက်ဘူးအောက်မှာတက်နော်18ရသွားပြီနော်ဈေးနှုန်းလေး16,000မှာ18အေးငါသမီးလည်းလက်တွေဆက်တက်ထားမယ်19ပါရှင်19ပါကဲလိုချင်တဲ့အဲဒီမှတ်ပြီပါ19ကိုဒီဘာနဲ့ဆိုင်ကြီးလိုက်ပေးတယ်အားကောင်းတယ်နော်ကောင်းတယ်အဲ့လိုပါဆိုကဲ19ပါရှင်တခုမှလည်းမရဘူးရိုးရှိစိတ်မဆိုးနဲ့နော်တထည့်စီပဲရှိလို့မဟုတ်လို့အဲ့လိုဖြစ်သွားတာ19ပါရှင်နံပါတ်19ဝှက်ထားတာလေးရအောင်မယ်နော်ဝှက်ထားတာရအောင်နံပါတ်1ဟုတ်ကဲလိုက်တယ်ပါရှင်ရတယ်နံပါတ်19ပါရှင်19ပါနံပါတ်19တရားပွဲရမယ်ရပါမယ်မခင်လေးယူရပါမခင်လေးယူရသွားတယ်နော်မတို့တကယ်ယူပေးကြပါနော်မနဲ့မကြည့်လက်နာနေတဲ့ကြားရအောင်လားဒါ19,000နဲ့မှာ19,000နဲ့မှာဒါလေးကကြတော့19,000နဲ့လေးတယောက်ပဲရမယ်ရှင်19,000တယောက်ပဲရမယ်လိုချင်တဲ့အသေးလေးပြောပေးဒါလေးက19,000မှာတယောက်ပဲရမယ်ဒီလို
ဒီလိုပုံနော်ဒီလိုပုံမှာရှိ19ရဲ့အမှန်မှန်19နဲ့ပေးတာဒါလေးနောက်မှချိတ်ပေးပါဟုတ်မှာကျေးဇူးပါရှင်ချစ်စရာကြီးလေးရှင်ဝင်ယူရပါတယ်ဝိဒ္ဓယီမှာမမများချင်းနံပါတ်1ရရနော်မဲဦးမှာ20ယူမယ်တမီး20ရပါတယ်မဲဦးမှာဒီနေ့ထိုင်ဝမ်ခေါဝင်ဘာဂျာလေးလက်ရမယ်နော်20မရောအဲ့ဒါကိုပြောတာနေမဲ20ရအဲ့ရလေးကိုပြောတာပြမယ်19ယူမယ်ဝဒီဝဒီရပါတယ်ဒီမှာလဲ19တမီးဝင်ပြီအော်တောင်းခွန်းတော်နဲ့တောင်းခွန်းတော်နဲ့ဘယ်ရောက်သွားပြီ။မမဝရီဝရီရပါတယ်ရှင်တောင်းခွန်းတော်နဲ့ရသွားပါလေ။ရတောင်းခွန်းတော်နဲ့ဝရီရတယ်တဲ့နော်။နေပြီ။ကဲရော့။အဲ့ဆိုရင်နင်းတော့အကုန်သိသလား။ဟာတစ်ခုငါ။ရတောင်းခွန်းတော်နဲ့900ဒါလေး။ရင်ဆိုင်ဒါလေးရလေးအသက်လေး42ပဲရမယ်။40 40 42 Rose ကမနော်ဝတ်တာယူမယ်ဟုတ်ပြီရတယ်။ခင်းနှင်းစီရမယ်နံပါတ်1 Rose ရခင်းနှင်းစီရမယ်အထက်ရေတော့ကုန်ပြီလားသမီးလည်းကြည့်အောင်ကမိလေမမဒီအထည်လေးပို့ပေးတော့လို့ဒီအထည်လေးပို့လိုက်တော့အကုန်လို့ရော့တည့်ရနေရနော်သမီးလေးသုံးမပါဘူးသမီးလေးသုံးပါသေးလားသုံးမပါဘူးတည့်ရနေရပဲတင်းနေပဲနော်မမကြီးတို့သမီးလေးတင်းစားနိုင်နဲ့ဝတ်ယူတဲ့နေမပါဘူးနော်တည့်ကျွကျွပိုင်သုံးယူတဲ့သုံးမရှိဘူးလေတည့်ရနေရပဲသုံးမပါဘူးသုံးကကုန်သွားပြီကျွကျွပိုင်ရကျွကျွပိုင်ကသုံးတယ်မဟုတ်ဘူးတင်းစားနိုင်ရဝတ်ယူတဲ့ဟုတ်တယ်ဒီဓာတ်နဲ့လေသုံးမပေါက်တင်းနဲ့နှစ်ကိုအကုန်ပဲမနော်ဝိတာယူမယ်ဒါဟုတ်ပြီဝင်းနန္တာထွန်းသုံးနှစ်နှစ်မဝင်းနန္တာထွန်းရမယ်ကုန်ပြီကုန်သွားပြီနော်မဝင်းနန္တာထွန်းကြည့်ပဲရှိတယ်ကုန်ပြီရှင်ကဲဒါလေးယူမယ်ဆိုပြောပြပါမနော်ဝိရရင်လည်းချက်သေးသမီးအန်ဒီလေးဟာပါချော့မှာနော်ဟုတ်ဘူးအန်ဒီဟာပါကုန်ဒါပါအပါကုန်သွားတာနော်ကုန်သွားလို့ပါရှင်ချက်သေးမရတော့နော်ကုန်သွားလို့ပါဒါလေးဝတ်ပြမယ်နော်ဒါလေးပဲနှစ်ယောက်ရမယ်ဒါလေးကရင်သုံး40 42ပဲရမယ်ဒါလေးကဒါလေးရင်ดูတယ်ดูတယ်ดูတယ်မော်မြန်အင်းငွေချေမရပါဘူးမဘယ်နေရာမှမရတော့ရန်ကုန်တမြို့ကလွဲဘယ်နေရာမှမရတော့เนาะအင်းရငွေချေတက်ကဲဒါပြည်တယ်ထိုင်ဝမ်တန်တာရောက်မယ်နီညိုလေး19500ဟုတ်လားသမီးတာဟုတ်တယ်ဒါလေး19500မမမကြည့်ရင်40ပဲရမယ်40နဲ့တော့မွန်းနဲ့စွဲလို့ရရဆိုထိုင်ဝမ်ပုံစံထိုင်ဝမ်အသားထိုင်ဝမ်ပုံစံချုပ်တာတာเนาะအဲ့တော့ဒါ CNC တောင်းပါလို့အကောင့်သားအကောင့်စာလေးမစွဲရင်တော့ရမယ်19500ကိုအသက်လေး300ပဲရမယ်19500ပဲရမယ်အသက်လေးမှာအရှိရလက်ချီတလုံးတော့ကပုံစံနဲ့ဒီမှာမနော်ရင်36ကဝတ်ပြတာလေ36 38 40ဝတ်လို့ရမယ်36 38 40ရမယ်မလင်းလင်းဆိုရမယ်နော်စီပီကြည့်ပေးအောင်ကြည့်ပေးမယ်မအားသေးလို့ပါနော်အသက်လေးကြည့်ပေးမယ်ကဲယူမယ်အသက်လေးတွေမှတ်ပေးလို့ရပါတယ်ရှင်19ထိထိတင်ရမယ်မထိထိတင်ရမယ်မအလွန်ဆုံးရရင်40 ठी ပဲဝတ်ပါနော်ဒီမှာပါရှင်မနော်ဒီ36ပါဝတ်ပြထားပါတယ်နော်အမထေးလေးတင်ရမယ်အဲနောက်ကထောပတ်ဂါဝင်လေးပြတ်ပေးပါအောင်ရှင်အကုန်ပြပါမယ်ခဏဆောင်ပါအမလည်းထောပတ်ဂါဝင်မပါဘဲနဲ့ကြည့်မောက်တာထောပတ်ရအောင်ပြောတယ်နော်ခဏဆောင်နော်ဒီနေ့အများကြီးရောင်းမိမယ်အမတို့နော်ညလိုက်ပါရှိချင်ရှိမယ်စိုက်ကြီးပါတာပေါ့မဖြစ်ပါပါဆန်ရောင်းကျင်လုံးလို့ငါသေးကြီးမစင်းဝါနဲ့ခဲအဲ့ဒါဆိုဒါလေးလိုချင်တဲ့သေးလေး3ယောက်ရမယ်3ယောက်ရမယ်19500ပါရှင်ရေဆိုင်36 34 36 38 40သမားပို့လို့ရမယ်နော်ဈေးနှုန်းလေးက19500အဲ့ဒါရွှေပြည့်စံကဲရပြီနော်ရပြီရှင်ဧပြီလထူကျေးဇူးတင်နေခြိပွန်ပါလားတဲ့မမခင်မိုးရဲ့ခြိပွန်မပေါ့ကဲစပြီ19500ယူမယ်လေ19500ယူမယ်တဲ့လေးပြောပေးကဲလာပြီအမဆွတ်တာစကတ်ပါလားတဲ့ရှိတယ်တဲ့လေးရှိတယ်ရှိတယ်ရောင်းဝယ်မယ်စောင့်ဝယ်လာမယ်လာမယ်မနော်လေဟိုနေ့ကဟိုနေ့ကမနော်ချင်းမိုင်စကတ်တွေလည်းရောက်တော့မယ်နော်အမရောက်တော့မယ်နော်အမတို့ဒီအစ်စ်ဒီငါလည်းစိတ်ကြည်တော့မကောင်းရရင်90ရှိတယ်ရင်90ရှိတယ်ရှင်ကဲဒါလေးကယူမဲ့အသေးလေးတသောင်းတထောင်းနဲ့900အာရင်90ဦးနော်ချီချင်းသားထိုင်ဝမ်မိတ်ငါမဝယ်ငါဝယ်မလို့မေးတာလေးတဲ့ဘာဖြစ်နေတာလဲတဲ့ကဲလောက်ကြပါနဲ့ဆွဲပြရစီတားပြရစီစိုက်ကြီးကောင်လာပြီအဲလေးရွှေပြည့်ယူလိုက်တော့နံပါတ်1 11500ထိုင်ဝမ်မိတ်ချီချင်းသား VKK မိတ်ဆိုရင် 19500 ဖြစ်သွားပြီအဲလေးထိုင်ဝမ်ဝင်လာမလို့အရန်ကောင်ပစ္စည်းကလည်းအရန်ကောင်ချီချင်းသားရှော်လေးဝုတ်လုတ်ကောင်လေးပဲအမြဲတမ်းရောက်လာ11500ကဲကြာရင်စမ်းမတ်လို့ရရင်ပစ္စည်းအများကြီးမရှိဘူးရှင်။ဘယ်လိုလဲမရှိလို့ပြင်းနေမှာ17500ပြင်းလို့ပါဆိုနေတိုင်းလိုင်းတက်ပြီ။ဩတက်ပေးမှာပေါ့ငါချစ်တယ်နဲ့စကားပြောမယ်။ជីជីတက်အဲမမជីជីတက်လာပြီ။ကဲငါချစ်ဆုံးဈေးဥစားပေါ့ပေးလို့အကုန်ကုန်ပါ။ကဲရနံပါတ်1 11500
Kek sana lagi, nampak di. Nampak di, nyai masih bau no. Nyai masih bau, bersih ni deh. มาโรสยาบาลเนาะเต้นตะลงในยาบาลเนาะแกเต้นตะลงในยาบาลเนี่ยสัตว์เต้นง่ายอ่ะอเส้นยันละอลาซ้องยังพูดไปเลยวงเต้นอยู่ไหมเขาดีสยามเนาะเขาดีสยามเนาะแกเจ็ดชุบีสยามเอาย่าไหมเด็กมาสยามเอาย่าไหมโจลี่ย่าเอาไหมโจลี่ย่าไหมไทยไทยย่าไหมโอ้ไม่ใช่เนาะไทยไทยย่าไหมมาไทยไทยย่าไหมนั่นเป็นนี่นั่นเป็นนี่ประมาณลูกเต้นอะไรย่าไหมเนาะประมาณไทยไทยย่าบาล แต่นายยามไหมมาลูแต่นายรู้ดิรู้ดิเลยสุพงศ์นั่นไปเลยจัดการตัวไปเสียงหัวจะต้องไปเนาะแต่เนาะแต่ในมิสเตอร์เวนิจ้าบ้าชีรัดดูละลามีแต่เนี่ยนายยาวเนี่ยตู้มาเวทาบิดอกแต่นู้นไปจีบยาเลยไปแต่นู้นไปจีบยาเลยเยอะมากแต่เป็นนี่เส้นตรงนี้สัตว์จริงไงอ่ะเสียชาไปเลยลุงยาสีดิเล่มตอนนั้นสั้นหนึ่งไงยาวนะอะไรเนาะเนาะเสียชาไปได้เลยดีใช่มาเวเลยด้วยแต่ดูชิลล์ไม่พังมาไปวุ้นแล้วสั่งมาไปวุ้นเนาะเสียชาไปได้เลยยัน
မျက်ထည့်နေရှော့ပေးကြတယ်ဘာစေးတွေအရန်တက်သွားတယ်နော်ဘာစေးရလိုက်တယ်နွေးနွေးလိုက်ရပါမယ်ကဲသမီးလေးမတ်စာနှစ်ထေးသေးနှစ်မတ်စာရတယ်ထေးသေးရနွေးနွေးတီတောင်ရတယ်ထေးသေးရတယ်အခုလည်းရင်38ကြီးလားမကြီးဘူးမနော်ဒါတွေဝတ်တာမနော်ရင်36ဝင်နေကြပါဟုတ်ကဲ့မမကျေးဇူးပါနော်မမတီတောင်ရပါတယ်ကဲရွတ်နံပါတ်နှစ်မတင်းသေးရမယ်သမီးလေးဇင်မာထွေးနှစ်ရတယ်ဇင်မာထွေးရပါတယ်တွတ်တွရမယ်တွတ်တွရမယ်တစ်ကကုံသွားပြီတစ်ကကုံသွားပြီဒါနံပါတ်1ပဲရှိတော့တယ်နော်ခြေကလုံးတော့ဝက်အရှိရရင်40နဲ့မပွားဘူးရင်36ကဝက်ပြထားတယ်ညီမလေးပေါင်180ရတယ်ရတာပေါ့မရင်50ရှိတယ်လीပေါင်180ရတယ်နော်နံပါတ်1ကိုဦးကိုဦးနံပါတ်1ကိုဦးရမယ်မမို့ခံရတယ်ပုံနော်ကုံသွားပြီတဲ့နော်ကိုဦးရမမို့ခံရတော့တယ်ကုံသွားပြီတဲ့ရှင်ဒီအဖြူလေးရနံပါတ်3လှလိုက်တယ်မပြောမနဲ့နံပါတ်3နံပါတ်3လေးနော်ကြိုက်တယ်ဆိုမှန်ပြီရင်90ရှိတယ်ရှင်ဈေးနှုန်းလေး1500ထိုင်ဝမ်မိတ်ပါကဲရချီချင်းသားပါ BKG ချီချင်းသားနဲ့ရှင်ကြီးအတူတူပဲ BKG ချီချင်းသား1600ဖြစ်သွားပြီနော်မနော်ချယ်ရီနေရတယ်နံပါတ်3မူမူတန်းရပါတယ်ရှင်နံပါတ်3ပါရှင်ကဲယူမမမလေးရင်90ပါရှင်ဝရီဝရီရပါတယ်ရှင်မမမေစုပန်ရပါတယ်မမပြုံးပြုံးရပါတယ်ရှင်ရင်90တင်90ပါပဲနော်ရင်90တင်90ပါပဲနော်ရပါတယ်เนาะစဘာဝါရမယ်အောင်မေရတယ်ကုံတော့မယ်ကုံတော့မယ်နော်သုံးကုံသွားပါပြီစဘာဝါရတယ်အောင်မေရပါတယ်ရှင်နံပါတ်4ပါနံပါတ်4ပါအစင်နေအကုန်လာပါတယ်နော်အစင်နေကုံလာအိတ်ထက်ရပါတယ်ရှင်တယ်လီချာကမရမယ်တယ်လီမိုက်လာမအောင်နော်ဒီနွယ်အင်းထက်ရပါဒီပြန်မလှုပ်လိုက်မယ်လားနံပါတ်4ပါမမခင်မမယူတီရလိုက်ပါလေနံပါတ်4ပါနံပါတ်4ပါရှိနံပါတ်4ဒီမမယူရပါလေနော်ဒါလေးကနံပါတ်4ပါမေဖြူအောင်နေတူတူပါဟုတ်ကဲ့ပါမမကြီးအဲ့လိုလေးမစင်ညာလေးပြောပြီးနော်နံပါတ်4ဖြစ်သွားပြီရှင်နံပါတ်4ပါမစင်ညာတော့ပြောမရမယ်နော်မစင်းလုပ်တဲ့ခါကျမြင်မရမယ်မနော်ရတိပြီမယ်သူတို့နဲ့မပြောပြဘူးမောင်နော်အမအဲ့ဒါကြောင့်ပူစုရမယ်ပြုံးပြုံးရမယ်နံပါတ်4ဖြစ်သွားပြီ3ကုံသွားပြီပြုံးပြုံးရပါမယ်เนาะအယ်ဒာအယ်ဒာဘယ်ရီရမယ်เนาะအယ်ဒာဘယ်ရီရမယ်ခေမာရမယ်လူတိစာဖုန်းနံပါတ်လိုက်စာတခါတော့ပြပါเนาะချိုချိုရမယ်ခေမာရမယ်ခေမာလားလေအေးဟုတ်တယ်မလားဟိုင်းကေပြန်ပုံပါမမလဲ KYK MYA မြာဟုတ်လား KYK MYA ကေမြာလားကေမြာကေမြရရနော်ချိုချိုရရနော်ချိုချိုရတယ်အယ်ဒာဘယ်ရီရတယ်ရတယ်ချယ်ရီဖြူရလားချယ်ရီဖြူရမယ်မေမေသူရမယ်ချယ်ရီဖြူမေမေသူရတယ်တစ်ချက်ကြည့်ပေးမယ်နော်ပေါင်ဘလောက်ရရလဲရတယ်အမရင်90တင်90ဖိနှစ်ဖက်ပါမယ်ချီချင်းသားအမတို့ကြိုက်တယ်လို့ရှော့ကြိုက်တယ်လို့အရန်ကောင်းအေးနေတာပဲအသက်နေမျိုးဆိုပူရေးပေးအောင်သူ့ဝက်ဝက်ပြီးတော့ခဏခဏဝက်ဝက်ပြီးတော့ तू ကအတူလားရှည်လားမေးတယ်ချီတလုံးတော့ဝက်ရောက်တယ်နော်ဆီရသက်ခံရပါတယ်ရှင့်ကဲကြည့်ပြီမယ်နော်ချယ်ရီဖြူရတယ်နော်ခိုင်ကေဒီယန်ရတယ်မမခိုင်ရမယ်မခိုင်မခိုင်ဒီပဲရတယ်မခိုင်ဒီပဲရတယ်ကုန်ပြီနော်ပထမဦးဆုံးဝတ်တင်မရတော့ကုန်ပြီလေကုန်သွားပြီလေမခိုင်ဒီရလိုက်ပါတယ်ရှင့်ရတော့လေးနံပါတ်5ပါရှင်နံပါတ်5ပါစင်လေးကဒီလိုမျိုးလေးနော်အပြည့်အောင်ခံလေးအဲ့ဒါလေးဝတ်တာလေကဲရနံပါတ်5ဖြစ်သွားပြီသဲလေးရွှေပြေးလေးကုန်ပြီရှင်ပြေးရလိုက်တယ်နော်ရလိုက်တယ်ရနံပါတ်5နံပါတ်5လေးကဲဒီမှာပါရှင်
妈辣的，他辣的可怜。不记干三三的。给你妈把心，能帮俺？能帮俺吧？班长，你得来撒泡，能帮俺吧？班长，你得把，来撒泡，能帮俺吧？那得了。是杨贵的当路呀没？水皮能帮俺背来。好吧嘞，杨贵都搞完嘞，这哪里没有什么呗？回来回来，谁来杨贵？我妈姐姐啊。小朋友来呀来了，蛮牛的嘞，蛮热闹，去马冲啊！你那都二倍来着呗，我们那里嘛，苏阿姨没讲给我，对啦，阿里没不？一三的阿姨话没，那把奶奶来呗吧，阿里没来呢喏，那里阿里看那看那没来呢，他们来呗来着对啦，一三的，那把阿，那把奶奶老些那些偏来一倍喏，蛮热闹，慢慢比较把水慢那嘛，哎哟，一三的背他嘞，看那看那没来吧呢，对，喏，过去啥吧，某某阿，某某阿，肯来有。看来有弟弟吧，嘟嘟，嘟嘟，俺那不是别多了不，钱别多了不，别么成难弄，阿拉喏，嘟嘟也没，一三的也没啊，多弄弄阿爷了，多弄弄毛阿的，多弄弄别么弄啊，多一点也没啊，一三阿在是嘛，谁弄嘞？这当初唱的阿爷，么今那伊么碰到不了蛋嘞，阿个会碰到不了蛋嘞，其他是谁也没，其他是谁？小的、破的、五六高的。你妈也把那钱给我妈呗？喏，呀，那把吃，那把吃吧。如今那这里买呗，那把吃，那把吃，你那边爸没那把吃不了。给，如今那这里不要呗，那把吃，呀，那把吃吧，那把吃吧行。妈，以前你来北塔买喏，来北塔，来北塔的喏。给，那把吃吧行，哪里家也买呗吧，那把吃。干什么鸭子的？干什么鸭子？哪里？喏，家里是不要呗。Number 6 Number 6 $50 $50 Check out your phone number $50 $50 $50 $50 Check out your phone number Oh, sorry Check out your phone number Number 6 Number 6 Number 6 Layla Tana Yami Can you make this maybe? So catch me as in I'm going to have foreign check it You know, lady Yami Layla Tana Yami Lady Didi Ya Re? Tata Atme Lam Di Ya Me? Hazza Bashi, Ma Chari Me, Jitu Ya Ne Ma Re? Leitong Long Ya Me? Tata Atme? Leitong Long Ya Me? Leitong Long Ya Me? Nya Ma Gu Ay Ne Be Re, Ao Bi Ne, Ma Na Ma Ma Miu No, Be Me Ne? Leitong Long Ya Re? Di Le Ya Me Cha? An Di Le Le Nga Ya La Ma Ma Miu No, Di Le Ya Me Cha? Di Le Le Miya Tao? Ma Miya Tao Re No, Leitong Long Ya Re? Tini kan cik tuan, woi macam saya ni yang mana, beli sini, nak pilih gaya, ayam mai be, jual sahun ni, nak sumpah ni. Hai dekat ni, you macam yang ada udah ni, ni muda juga be, ni muda juga be, sain sain yang macam, sain sain yang, zema yang macam, cakap, zema yang macam, mama ni yang macam, tu yang boleh macam, zema biar ni mama tu, mama ni, H N I N ni, jangan lu yang lagi deh, no, deh lu no. Nyamah, ni berbeda deh, berbeda deh, no. Yang cello, no. Andy Rosie, Andy Rosie, ya. Tiga ya bida. Nak dia ya me? Lepas orang ya bida, mana mami dia ada jero. Pas mami ya lagi bunga, mana mau lagi bunga, no. Zin orang liat, tahun tahun ni ngaya deh, hei mami ya deh. Mama susu ya deh, kau mi. Kau nunggu mana bawa deh, mana bawa barai, no. Ya, nampak kuni. Ayah lah be, ayah lah be. Cuma orang jual mana pak kone? Kau jual dari mana be? Pak kone. Kamu bila mahu nangin cuma aku mandar itu, no? Ila kau na, na pula be. Siapa di ni ini hari be yang be mengak mari. Siapa dah ayah mai de? Siapa dah li? Tapi siapa dah be temui? Eh, cuma eh, dah li cakap. Ah, pernah lagi tu, dia lagi tu. Ah, pernah dan ni ya. Pernah le ba, ngah le sini nak saja bayi, ngah dia ulung ulung bila ni tu. Kaya jauh mana ni nyai, ni nyai ya lah. Jokin nyokai. Ha? Eh, lah le senja, alu lebih cepat aja. Jasa deh. Eh, di ni no, Taiwan kong deh. Tiangwa bi no, Taiwan kong deh, tiangwa bi. Di le nenek lebih cepat aja. Hu, nampak kau le nenek lebih cepat deh. No, jadi sih labu lagi tiangwa bi. Tiangwa bi Taiwan kong deh ulo. Ya, nampak sih, nampak sih. Kaya lu jenah deh le nenek bayar me. Sen lain nenek bayar no, nampak sih. Saya Eva pergi dengan mama eh, Eva pergi dengan mama eh, hamba mama eh, eh hamba mama,
ยะนัมเบอร์8โลจินะตะลีเมียนๆแม่นัมเบอร์8อะม่ากะละแม่มจะฮอจี้ดอกอะตะเยแม่จ๊ะอะลุกโตตะเพียงเนี่ย3ลุกหลุดเนี่ยเมสิยะดิยะสาอูผัดเนี่ยอะม่าวุบยะเนี่ยอะม่าบะซะกะแนสดอกเปียวเลยมัตตะกะยัดตานะเนเนตีกันไปปอสุมาชิยะมั้ยสุสุยะมั้ยยานะตุ่ยเลยเมียเอาซีเตยะยะนัมเบอร์8แชรี่เมียะเลยเมียตะบ้องยะมั้ย แชรี่เมียบาเลยရှင်เมียตะบ้องยะเนาะนัมเบอร์8แชรี่เมียบาเลยแกเมียเมียเลยอยู่ไปเน่เด้อมาม่าไม่ปูทำไมชิบาตะมี้อันดีบันน่ะแท้อันดีจีน่ะแท้ย่าดาจินเน่โอเคเนาะเมสุปันย่าแม่ชิเมสุปันย่าแม่อาจารย์ฮูน้องกะเลยเมสุปันย่าแม่น้องกะเลยเมสุปันย่าเนาะเลดี้ๆๆคนนี้ย่าละมัดมีฮู้เด้อเลยพ้องน่ะบะไปบ่าซูเด้อ ลิลิชิตตงยะติชะลิลิลิยิไซ90ยิง90ซินงลิยะ1000 1500ไงยะอะ300 400 500ยะบาเลยရှင်เมสุปันยะเลยเนาะยะเลยแกอยู่มาตะลิเปียวไปเนี่ยยกไว้ยะละมั้ยเอา300 300ยะ1000ตะช่องเนี่ยไงยะสัตติไงยะอะมาอะยันน่ะเลยบีเกเกยะฉีตาดาเบดูๆเบดาไทวันไม่ม่วงหรอกตุตุลินยะบาเลยไชน่าเปิมะหอบปูเนาะ ไทม์วันไม่แม่อุมายะเลยอะต้าရှင်จิอุมาต้องโกดองงายะဖြစ်သွားပြီဘီကေကေကဒါကစက်တင်ငားရယ်ရောက်ပြီဒါအမတို့တထောင်ဒစ်ကောင့်ချပေးကြသေးတယ်เนาะအရန်တံပဲအရန်တံပဲရင်းဆိုင်က90ရှိတယ်တင်ဆိုင်က90ပဲရှိတယ်ဈေးနှုန်းက1000ထောင်ငားရယ်ခြီးသား ใจเย็นๆอยู่ไปนัมเบอร์9อันนี้ก็คนนี้ก็ยังต้องมาดาราเล่ได้ต้องได้พี่อ่ะมาเลยอันนี้จีคนนี้ยาดาล่ะอ่ะเด้อ20ยาเอาไปจ้ะอันนี้จีบาอันนี้เล่อยู่ได้อสินซื้ออยู่ดาล่ะอืมมันไม่มีจ้ะอะไรอะไรเล่ขึ้นได้มั้ยอ่ะอันนี้จีจีดาโหล่ะดาโหล่ะไม่อยากได้ตะมี้แท้ไปได้มั้ยตะมี้อยู่ดาได้หาวเนาะหอดล่ะอันนี้จีจีเสียบาเลยใช่มะมาช่วยเสียบาเลยช่วยยาบาเลยโกเมียนๆเล่มาไปไม่อยากได้อสินอยู่มาเว้ยอันนี้จีจีดีเ
ตมิเป้มาตมิอะตมิเป้เนาะนะเป้าถอดละดาลีดาตมิปะดาลีดาหอดเลยสุเปียวตมิใจลูกอยู่ทาดาลีเนาะหอดนี่เป้ดาเยอะอันนี้จิจิเป้ไล่แกฉิดลงเป้ไล่ดาตันชุนเนยะบาเลยเกยอะดาลีโกเฮญเนยะบาเลยช่วยช่วยเซนญูยะบาเลยเนาะโกช่วยเซนช่วยเซนกียะล่ะมาเลยสนัญญูสนัญญูไม่อยากเป้มาสนัญญูอยากเลยอันนี้จิจิเป้ไล่บีเนาะแท้เป้ไล่ดาเนาะ ยินยังไงพ่อมาลูกยินยังไงยามไหมกูยามไหมยาวไม่นานกูแกยาวเหมือนเดียวเป้อุ้งเนาะแตงชูหน่อยยามไหมช่วยเซียมิวยามไหมเซียมิวยาบิดาเข็นเลี้ยวมาเข็นเลี้ยวยามไหมเข็นเลี้ยวเต็นซาคู่วิวยูไหมยามไหมเข็นเลี้ยวยามบิดาเข็นเลี้ยวยามบิดาเต็นซายามไหมเต็นซาน้าบิ๊กเต็นซาบิ๊กเนื้อเอ็นเทียยามละเนื้อเอ็นเทียยามเลยเนื้อเอ็นเทียยามเลยฮะมามาตัวมันยาวตัวบุโลเนื้อเล็กๆทำไม แกมันอะไรเพิดอะไรไม่ชิวเลยยี่มันเนี่ยเราไม่ยาเราไอ้ฮาลีเดียไอ้ลูกบ้าตัวมาไปไอ้ฮาลีเดียมก้าวบุอะไรเลี้ยงปากกันอยู่เลยเลี้ยงปากกันอยู่เดี๋ยวลูกไปเนาะไอ้ลูกไปเยอะนะปัจจัยเยอะนะเลี้ยงไปยังมาตั้งแต่เลี้ยงไปยังไปยุ่งละยี่มันเนี่ยไอ้วารีดูเนาะไม่จะลุงเงี้ยจริงอันนี้จะเพิดอะไรเยอะเยอะทารีจะเสร็จทั้งอีที มันเรียกอาเป็นอะไรเนี่ยมาเขาแกบ้ามาเจ็ดสิบเดียวมาเลยเยอะมาตั้งแต่อยู่มาสมัยนี้เยอะมาตั้งแต่ช่วยพี่ช่วยพี่ยาเลยสู้ยาเลยสู้ยาเลยแกพี่เอาไปยังพี่เอาไปยังนะเป้กูไม่ยาเราหมากกูโกงไว้หมากจะเซ่จะเซ่จะเซ่ภาษีอยู่มาเตลิมาไปจะเซ่ไม่ได้บ้างมาสู้สู้เลยยาเลยไม่ได้บ้างที่ยาเลยไม่ได้บ้างที่ยาเลยแกไม่ได้บ้างที่ยาเลยนะช่วยพี่เลยยาไม่ได้บ้างที่ยาเลยมุ่งแต่รู้จริงรู้เลยไปได้แต่ไม่ได้งานลา
เนาะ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 เนา
ရတာဖုန်းကိုလွှဲလိုက်ပြီနော်တဲ့ဖေးမရတယ်နွေ့နိုင်ရပါလေးလေး83916 44အကောင့်နံပါတ်ရင်နွယ်နွယ်ထွေးပါနော်နွေ့နိုင်ရပါတယ်ရှင်ကဲဒီမှာပါရှင်နွေ့နိုင်ရပါတယ်ခင်လေးပြရနွေ့နိုင်ရတယ်ဝဝရပါတယ်ဝဝရပါတယ်တဲ့ရ
ชวยๆยาบ่แซ่ชวยยาบ่มั้ยแซ่ชวยลูกติสะพงน้ำมาเลยสะตะคายตั๋วไปเสียงหวยตะตองหลุบ่เนาะก้องแท้ก้องยาไม่ใช่แซ่ชวยยาได้ก้องแท้ก้องยาดอตินิมอยาไหมดอบ่าเลยเนาะดอตินิมอโจลีโจลีแอนดี้ลีลีโจลีแอนดี้ลีลีตีดิมอแอนดี้ลีลีแอนดี้ลีลีตีดิมอแอนดี้ลีลียาเนาะยะก้องน้อมั้ยเนาะก้องน้อมั้ยยะอะตะลีอะดาลิสะนิด นี่เลยกัจฉมิยะเซนเลยเซนเนี่ยเนี่ยนัมเบอร์เซนเนี่ยป่ะสิยะ1500 นัมเบอร์เซนเนี่ยนี่อย่างเลยแกแจ่มั่นไปอ่าละเนาะโยมละแกนัมเบอร์เซนเนี่ยอะไรมีป่ะสิมานัมเบอร์เซนเนี่ยป่ะสินัมเบอร์เซนเนี่ยเมสเซนนัมเบอร์เซนเนี่ยละมาละนัมเบอร์เซน ไปมามาตันตันวะตุ๊ดเลยมามาตันตันวินตีดาวินยาบาเลยชิงตีดาวินยาบาเลยชิงเออชิงไปไปไปนานๆดูมั้ยมามาตันตันมายาไล่ลุใส่มะก้าวไม่เนี่ยญาติเราเผยได้ดิตะแท้ไปป่ะมามาตันตันแท้ไปมั้ยเนาะมาตันตันมาตึกล่ะงามาอึดอ่ะอตาสาอิ่บป่ะมาตันตันอีดาลีนัมเบอร์ 7 มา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 ตั่วแท้ไปได้มั้ยมันน่ะไม่อยู่เว้นน่ะแท้ไปได้เนาะยังชิลุตะแท้ไปป่ะช็อกโกแลตอ่ะยาบาเลยชิงตันตันยามาตันตันเผยได้ดิแท้ไปได้บีเนาะ มาตันตันไม่ใจไม่ยอมเนาะญาติมาเลยพูดมาเนาะบาบูจังยะเลยชิงอินเจสันยะเลยนัมเบอร์ 7 ก็มาบีสนิทกงไว้ตันตันสนิทเดอ๋อไอ้มาอะไรแท้ไปทาเลยมาตันตันสนิทไม่อยู่เนี่ยอผุเล้ไปไล่တော့ญาติมาเลยแท้ไปทางมามาเยอะมาตันตันไปทาเลยยังชิดตาเนาะป้องอยู่เว้ยชิงเราจะไปชิงเยอะดาลีนัมเบอร์ 73ရောက်ကွတန်းတန်းစက်တည့်ယူမယ်အော်ရထားတယ်နော်ဟိုမှာပဲအမီမန်လေးကမန်တလေးကတန်းတန်းမရဘူးနော်မန်တလေးကတန်းတန်းမပေးထားဘူးပေးချင်တာပေးထားတယ်အရန်လာတာအရန်လာတာရော့နံပါတ်73အဲ့လိုမျိုးလာလိုက်ကြတစ်ဖက်ထည့်ပေးတယ်နော်အဲ့ချိုင်ဝမ်ကုန်တယ်ကြည့်နေတယ်သိတယ်ကြိုက်တယ်ဖြူဖြူတယ်အာမရဘူးဟိုတန်းတန်းပြောတာမန်တလေးကတန်းတန်းပြောတာမမတန်းတန်းအေးစိတ်မဆိုးပါနဲ့နော်မှန်တော့ဟိုမတန်းတန်း
ไปบ่าลูมันเอาหัวมาสุดไปได้แต่อะไรไปไม่ย่างใส่มะกรูดมาสุดไปเลยเด้อเนาะตีดีป้ายามั้ยตันตันด้วยยายได้มงเงยยายเนาะเอามายามั้ยตีดีป้ายามั้ยเอามาไม่ชื่อหรอกว่าอะเตลิมันน่ะเป็ดชั้นน่ะไม่ชื่อหูเนาะอะนี่ตะเท่ไปป่าล่ะลูกเนาะเอามายายตีดีป้ายายเนาะแกทีนี้อะละเลยอยู่ยาวมาเนาะซี้เนี่ยแช่ตันแช่ตันถ้าก้าวยกลูกยาวเลยอะไปจ๋าอูเนาะมารู้อะตันซงนี่ไปชาไปมาเนาะอะกางซงอะตันซงนี่ซะบนนะลาไปไดมงเงยยายดีจิมาดีจิมายายแล้วเนี่ยไอ้นี่อะปยาลิปยามาปยามาบ่อะกงปยามาคณะส่งไปခဏတော့ဆောင်မေးပါမေးရောင်းလက်စလေးနော်အချိန်လေးပြတ်သွားမှာစိုးသေးတယ်ရပါတယ်ရှင့်ရပါရှင့်ဧပြီလအေးရပါတယ်ခမစနစ်အရင်တန်းမမရထားအောင်နော်ဧပြီလမတန်းမပေးထားဘူးပြပြရပါတယ်လိုချင်ရှာပေးမယ်မနဲ့ပေးတာလဲယူမယ်စနစ်လည်းပေးတယ်အဲကဲမမတန်းရမရှိတော့ဘူးမတန်းဖဲမယ်ရတယ်မမတန်းနေညီမလေးဒါထက်ရရင်ရောင်းပေးဦးမယ်နော်ပြပြရပါတယ်ထက်ရရင်ရောင်းပေးဦးမယ်သွားတောင်းမယ်သွားတောင်းအောင်မရှင်ကဲရောနံပါတ်14ဖြစ်သွားပြီရှင်အဖြူစင်ကြိုက်ကြမမလေးနံပါတ်14အဖြူစင်ပြပြီကုံပြီနော်နောက်တစ်စင်ပဲကြံတော့မယ်ဒါကုံရင်နောက်တစ်စင်ကုံပြီရှယ်ဒီမေရပါနံပါတ်14အနေနဲ့စနစ်ရထားပါလေနံပါတ်14စနစ်ယူတယ်နော်တဲ့ကဲသမီးလေးပြစီရှင်ပေးပါအောင်လို့ဒါလေးကိုလို့နောက်ထပ်ဆယ်ရွက်ပေးလို့စမ်းရွှေရပါလေရှင်ခင်းနေယူရတယ်အင်ဂျင်ဆန်ရပါလေကဲယူမတယ်လိမ့်မယ်ပါကျော်ဆက်လေးတဲ့ကျော်ဆက်လေးတဲ့ခင်းရစီရတယ်တော်ရတယ်အနိဖြိုးပါဆန်းရတယ်အနိဖြိုးပါဆန်းရတယ်တဲ့ရွှေသိန်ကြီးရမယ်မခင်မေစီရမယ်ရွှေသိန်ကြီးထပ်တောင်းပေးမယ်နော်ရရင်ရောင်းပေးမယ်မရှိဘူးခွဲတန်းနေနေရတာဒါတွေကမနဲ့မာထားကြားလာပြီတဲ့လီမရောင်းအားလာအဲ့လိုဖြစ်နေစိုင်ပေါ်မတက်နိုင်ဘူးရွှေသိန်ကြီးဟာလာရွှေသိန်ကြီးနောက်တစ်ယောက်အင်ဂျင်ဆန်အင်ဂျင်ဆန်ရပြီးသားတီတာဝင်းတီတာဝင်းမရသေးဘူးတီတာဝင်းလေးရတယ်นี่เสร็จแล้วอย่ากုံมินะดาลิกုံกုံมิชินัมเบอร์15ดาลิกုံกုံวะบีแท้ยายเนาะแท้ยาวไปมั้ยเนาะอย่างล่ะดิยาลิอยู่ไฉ่ดิรองาดาลิไฉ่เปลี่ยนไอ้มันน่ะปะดิหล่าไล่จ้ะดาลิยามไอ้ฟอรินาอะนัมเบอร์15กုံมิเนเน่ลิไปยาเมียนๆแม่เมียนๆแม่มามาดูเล็ดอู้อ๋อมมาโดดิโหลุ่ยไล่ไปซ่อเนี่ยตะโหลเว้ยเนาะเปียวเสียอีอลุกอกล่ะ
อะไรมีอะไรมีมีอะไร แกยอดมาปะชินะบะสังงาสังงาหนูนุไข่ยาเลยอายุไม่ใจเดอะมาดิไม่อยู่เนี่ยตะชู่อายุดูมะวะบุลีสินยกดูบาละมะวะบุลีมันเนี่ยใจเดมาตีนาไม่เมียนน่ะบ่อุมาเยมะมะมะไม่เมียนน่ะละเยมนี่เนี่ยมะเยนี่มะไม่อยากเลยชินหูมูยาหนูนุไข่ยาเลยตันตันไปแล้วมะมะตันตันไปแล้วเชอรี่เมตันตันกุมมีกุมวะพี่เนาะมะตันตันเชอรี่เมยายาให้แท้ยาวเลยยาให้แท้ยาวเลยกุมวะพี่กุมวะพี่สรุปงามาดิบายามาเลยดีกาวยังมาละ เอ๊ะแต่ต้องดิอ่ะป่วนสิไปป่ะล่ะอันนี้ก็มาป่วนสิอ่ะป่วนสิ20แม้นะยังมั้ยนอกเตียงอ๋ออืมนอกเตียงแกข้างหน้านี่ยินบลาวเลยดิกูน่ะยังตัวยิน90แกดาลิกะบีเกเกเลี้ยวยังเลยมาแต่แฉะบีเกเกแต่แฉะยังมั้ยอ่ะกูยังมั้ยเนี่ยดิบีเกเกเลี้ยวยังมั้ยเนาะไม่ใช่ดอกซีนงนี่ตรงตาแกยินไส้กันนี่มา สวยเจ๋อเลยมาสวยเลยซะเลยเนาะมาบาชิมาบาไปเก๋ๆไม่เดี๋ยวน้องเลยตองตองมาสิไม่ใช่ลงว่าน้องสมมติมาอตาอย่างเลยอย่างเนาะอตาอย่างเลยอย่างไหมอตาหลุดเยอะไปดาลิกาหนูหมอกดาอญูหลุดเยอะไปดาอญูปะดาลิกาอนัตปะดาลิกาครึ่งอย่างมามาเชอรี่มีตะเท่โก 3000แต่ด้วยอยู่ดาเนี่ยมามาบลาวเนี่ยแม้3800ไงเนี่ยแม้ถ้างาตัดตามเลย4000ไงตัดตามเลย3000ไงเนี่ยแม้ถ้าจริงตรงตาแกอญูมาเชอรี่เมยยาวดาลิกาครีมยาวอญูยาวอตายาวๆอญูอตาครีมยังเลยยาวๆอญูเชอรี่เมอญูไม่ให้บ่าวเนาะไม่ให้มาบ่าว อตาดาลีเนาะอญูยาบาเลยชินตองตองมาอปยาลีปะมาคณะสาวมาอปยาลีอ่ะบาดาลีโจเลวุตตาอยู่ยาเมเนาะโจเลยาเลยเนาะตีนี่หมอยาเลยสินมายาเลยกုံมาลิซะเลยซวยมายาเลยเลซะเลยจังยาเลยไม่ซวยอ่ะพี่มาดิสินมายาเลยกုံมีเนาะแกยะกုံมีเดะแบกုံมาทียาไล่ได้อญูอญูว่ากုံว่าได้สินมาทียาไล่ไปเลยชินอญูเลกုံว่าพี่เดะมาสินมาทียาผู้อยู่ไม่ชื่อดอกเนาะแกยะมาอตาลี อตาลีอันนั้นเนี่ยอตาเนี่ยสะดาลีล่ามาล่ะโอ้แค่นี้ไม่ได้เลยอยู่เหมือนกันแกไม่ชื่อดอกกวนว่าพี่อตั้วตะมันน้าตะคู่มาอยู่น้าตะคู่มาอยู่ตะคู่มาอยู่ได้ต้องเลยเราย่าเลยเนาะอันนี้ตะมันมันมีดอกปาปุ๊บล่ามาล่ะเนาะอะไรนี่มาครุ่นยาวย่าไหมอตาย่าไหมย่าต้องไม่ชื่อดอกย่าไม่ได้ย่าจีบาล่ะลูก เออเออพี่อ่ะพี่อ่ะแกยัดมาบ้าชิอตาเนี่ยเฉยดิเมอตาเออดิเมอตาไม่ชื่อดอกลูกอตาดิดอกไม่ชื่อนับปงซันจำมาอยู่เนาะแค่มาไม่อยากมาพี่ปะปะซันอีหยังเลยอยู่มาพี่ปะปะซันอีหยังเลยอย่าดิมาอาตามีครุ่นหยังเลยอตาเลยอาชีพเราเลยชีตะลงตัวจ่อมาชีเมียสีนายอยากดิชีเมียสีนายอยากดินะช่วยล่ะมาชีเมียสีนายอยากดิ เฮ้ยเจ้อตาเนี่ยมัดแต่งอ่ะมัดแต่งอ่ะอตาเลยเฮ้ยเจ้อมัดแต่งอย่างไหมเนาะอาชีพมันเนี่ยชีเมียสีนายอยากได้คู่เบียร์เราเดินลงเลยตรงตามเดลีนับเดียวอย่างเนาะนับเดียวไปอย่างไรเนาะนับเดียวไปอย่างไรใส่ดีใส่ดีเลยแกอยากได้มาบ้างใช่ครึ่งอย่างหรือยังไหมยูมาเดลีเบียร์ไปเดินลงเลยตรงตามมาอตัวสีแบบนี้เนาะมาดูอตัวสีแบบนี้ตรงเนี่ยใช่ตรงเนี่ยเนี่ยอตัวสีอย่างไหมเนาะมาดูแกยูมาเดลีเบียร์ไปเจ้าอตาอย่างเนาะ ครีนยังเลยยังไหมผมว่าเองจริงๆอาตายาเนาะครีนยังเลยยังไหมผมว่าเองจริงๆอาตายาอะไรบ้างเลยล่ะเลยลูกยังล่ะแกยูมาเดลิมาบีครีนยังเลยยิ่งใส่ก็เดลิมาเช่นเลเซอร์เลยเลเซอร์ชอบก้องมองกูเลยอะไรสวยเลยอะไรเนาะครีนซิมายาไหมไม่ใช่หูนี่เนี่ยลิบไปสิจ้าลิ้นเลี้ยลิ้นเลี้ยอันนั้นเดี๋ยวดาลิบไปไหมเนาะดาลิบไปไหมเนาะครีนดูจะมาปองเดียร์จะสั่นนี่อยากยาระบ่มันเนี่ยปองเดียร์นั่นสิมาตั้งนานไปยี่เล่มดีเนาะ อาตาไม่ใช่ดอกเดลี่มาตั้งยี่มาตั้งยาอะไรเนี่ยดีครีนยาอะไรอะไรอะไรอาตาไม่ใช่ดอกดียังไม่ใช่ไหมอาตาไม่ใช่กูยังงาเสร็จเลยมาตั้งยาอะไรเลยมาตั้งยาอะไรเลยอาตาสินซาลุนอันนั้นเด็ดอันนั้นก็ดาลิบไปมาเนาะมาช็อกเลยจีซูบาเนาะมาติงซาลุนดาลิบไปยังไหมเนาะ นอกจากทบทวนดีกว่าผมอยากไปบ้านละขนาดนี้ขนาดนี้ขนาดนี้อากงพี่มาอากงยังมาจังบุรีขึ้นอะไรแกไม่เข้าไปเอาชิ้นอะไรพี่บ้านเนี่ยเนาะจะมาเอามาเลยจะมาเราปูลาดีเลยใส่ลาลูกชิ้นมาเลย
Mama boy, sen om ada hamil dah cuci, mama boleh li, tapi biasi masih dah, biasi masih dah, payu masih ada, no? Kali yang muda li, ini aku terkaca li, tapi li, terkaca dah lagi, no? Tinggalun yang, mana yang mana, dah bayar mana? Dah bayar mana? Kita dah li tiap bayar mana? Tiap bayar mana? Sen om itu tunggu dah. Iya, bayar ame. Di sini share itu yang mana? Kesi ame ni yang macam buat apa? Eh, macam coba di jatuh ke diri. Eh, ini yang coba di jatuh nyalai macam yang ini. Coba di jatuh mau beling beling, beling beling buih. Eh, yang lain ada saiji, paham ni hari hari ada yang buat mana? Ini yang mana? Kita macam tali macam siapa? Nyo, maya. Maya rasa macam ini ni, ni. Kau mina tali bayar macam kau mina. Si rasa kesi ya. Kesi dia share, no share. Kaya tali tung dah. Cuma mari mari. Di sini, di sini, na yang mai, na yang mai, na yang long juga ada lima nasi obi tadi. Tunggang na sashi ngaya, na teh juga ada dua, na teh ada dua, teh ni no, na teh ni ada dua. Ya, na teh long juga tu, na sashi ngaya, teh jen tunggang, cakap tu mana, bi ke gamek dali, kaya apa sih? Bi ke gamek bang, ni saya laser ni, kau bang uli ya, laser cakap kau bang uli ya lah sih. Cakap tu mana bi? Kau di luar ni macam siapa bapa, na? Di luar ni apa meh? Lama lah, seni liat. Kau jangan dalih mana bapa sih? Jangan dalih mana liat eh? Asyik aja, cium yang sini aja be. Kau di mana bapa sih? Dalih jangan mana bapa aku no? Nanti yang mama kena mau, nanti yang dia mama aduai si bila, nanti asyik aja. Tadi jangan tahu na. Cuma ada lima bila, buat apa dia? Bukan ada lima ini. Mama alida ya. Ida ne, ida. Alida, alida, habis buat ayam. Alida ya, no. Kayu mana ada lima bila? Kalau lihat, na yang orang lari. Mama dende mau cuma, na dia terus ayam lah. Cuma tu biar pun, no. Tapi aja yang tunggu, na dia terus ayam ni, na sesi ngaya. Cai ada lima bila. Cuma dalam masih, amnya ayam masih buat biasa, ayam beli, no? Cuma dalam yang ni jual berapa? Cuma dalam yang beli yang. Hello. Kita yang beli dia. Paham, no? Lepas ini lepas paham sih. Lepas sekarang lepas paham. Aku mama tiri mau buat juga. Biarli. Ma tiri mau buat juga biarli ya, men? Tuan siapa sih? Tuan bapa mai sekarang jauh masih di rumah. Wali mai. Senang sekarang jauh. Kau nak lihat sih? Mai juga wali. Kita ada wali. Kemal nak tanya mana, ya lah. Kemal, ini awak cuba. Ia ada dua ni. Kau mila. Kau mila. Ya, mak Kemal ada dua ya lah. Kau mila. Awak dia yang mana? Awak dia yang mana? Macam ni. Si lagi mian dia kulo je mian ni. Oh, alul lah. Mak tiri mau gua juga. Ya, mak awak dia apa ya? Lima awak dia apa ya? Jole mana orang ramai yang ada dalih juli deh, dalih jula deh, la deh. Oh, buat biasa mengalir dari objek tu. Kaya dalih buat biasa mana? Tapi saya baca ni, lain mawali dalih, lain mawali. Kau nak dalih apa dalih? Awal jule dene mua, ya dalih apa? Mau dene mua deh. Mau siang biasa, siang biasa dalih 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 awal tu macam ni, lain mawali ye bi, lain mawali ye bi deh, dah lain mawali ye bi. Apa dalih biasa macam siapa kau minat objek la me? Ya dalih lain mawa. She, no? Okay, you must, you like by me, Julie, yeah. Yeah, Dali, young me. Yeah, Dali, young me. A young old damn me, I'm already. Not how long ago that daddy, my name is. Take care of that. Okay, you're young me. Say, gee, yummy, you know that he yummy. She knows that he yummy. Coba lah tu milih dah, apa aula? Coba apa aula? Keh dalih ka, dalih siangah sehari apa me? Siangah sehari apa me? Zainong liat dalih ka, nak tahu ni cakap lah, nak sacha siangah sehari apa me? Nak tahu ni cakap lah, mana? Ngah sehari boleh apa me? Cik darah dia, nak saiji, dalih mana? Lamau lagi ada, no? Lamau lagi ada, jadi